Bhāhūdhā bhūṣeṁ dhodhā dhomanāpṣeṁ Tōkā bhyāvyā dhenu bhaśeṁcā bhāgavulīṁ Yāyī dhikā vatau mākānti śyata śyata mīro ātvā Amākān pūyano mūpī jāre ngābhyāsīṁ kuromyājī asudhūro ī Anu tādhani dadabhalo laina jento ade asongama ovada tādhanādi Hodi mauchamadvi pshipābhido dhati Ikava loka ima bueno no mubi dvajare Phya Sengurumya ji asu duro ye O vada sakaro tungo mabe Titiyago bhyan sen seya dodela Mnurabhu manega dobrita titvabhi Toto bhyan mami ao Ravishane bhyaya ao Pritai nabhati sakaniga Chita chita miro Meno yadare yudhya nadhya yye aboma Dhammadha bhavana vipadana bhavana dhyamya ne Vamya atolekya bhagolo Padama zaga, mamira no? Tudhya zaga ga Chita chita miro Tanyose angwe dhyari ne Meno bhavana dhyya vaya magu Mimmi jitmane jabhane Mamira no? He eri lo tayo se angvitiyari ne mimi yoyo popo sasa nikeja me swenye Minuri adayveri chilo dhamma moye nayantiyari nita khaya lo Iya dhamma levi sore akshinya yao ye Radhi dhamma dha bhavana gumbha bhamya khevu Vipadana bhavana dhya gumbha bhamya khevu no Kononduare achinvika malokyakhetari dvibhira naunda mnyayi chayadabhare Piyarayin hai lagatonga Hira, Sinolya Piyago Pudhore nene Ponyiroga Maniya Pavare ma dhamma dvire niya ma kone laida kudveva sobhira Dveyame tiyarega dhammatha bhavana dvendigo Durai nāle laute zagalone pōnyiro bībībābī ālōne nāle līme lūkthe māre. Nāle ne? Tātua jīgane vredāyī. Tamadhā bhāvanā bīyē bhāve chanone. Vipadana bhāvanā. Kēdīrā tamadhā bhāvanā vore dhubredā chābūrē. Vipadana bhāvanā surāle chābūrē. Dachore ātho pūrē. Tātua mṛtāya tamadhāne vipadana bhehāga pūkhāne. Vipadana pūkhāne. Tīvā vipadana pūkhāne lūpyo tamadhāo lūelūla. Mṛtāya. Tīnūvē phejāme sūrā tīvāre. Malūtta-dīyē tamadhāyo vipadanayo nakhulūng khāne. Lodha bhīdhwe dhammadhāyo vipadhanāyo alongo lvevāne. Paniya dhammadhā bhāvanā dhodhyāna bhridhāko dhyolaite adva tībībī soye. Dhammadhā bhāvanā di achenai kvāya mayābūlā. Nāshāya kvāya mayābūlā. Siyāya kvāya mayābūlā. Yodhaya kvāya mayābūlā. Nāsūmya yosvā asū zakācīne nā bhridhāya kvāya mayābūlā. Lodha dvāye lvela khala. Malodha dhe khame rājao. Lodha aum bībībī lokchīye pobīro ayyāda tīlebhi. Paniya dhyotāre krimoji kaunlai dhāre. Anna le nāyone vredāye kaunman tībāma. Amyene nyeyone kaunne ayyāda tībāma. Sāji dhaito. Tīde rājao dhobreda. Tamadha kaimonjīgo pritāyī piālē piā bībī ānālēlē pī bībī kaunē surālē chonyā bībī dhakē hōlā mōlā yādā tībhokā bēdhu sāyāmā. Kaimonjī chāyidalo tamadha kaimonjīlē sācībā, lūkībā. Hālā,
ဒီကနေ့ဝိပဿနာကိုသွားမယ်ဝိပဿနာကိုသွားမယ်ဆိုတော့ဝိပဿနာလို့ပြောလိုက်တာနဲ့သကလုံးကြီးကကြီးမနေဘူးလားကြီးတယ်ဝိပဿနာဆိုသကလုံးကြီးကကြီးတယ်လို့ပဲတို့ပြည်သားလုံးပြည်သားများလားမလုံးပြည်သားများလုံးပြည်ဘူးဘာဖြစ်လို့မလုံးပြည်သားလဲထွင်နံပါတ်1ခတ်တယ်လို့ထင်လို့နံပါတ်2အရင်နေ့ကပြောသလိုမအားလို့ ဟုတ်တယ်မလားအေးဒါကြောင့်အားလုံးတို့မြန်မာစကားပေါ်မှာရှိပါတယ်တရားရှာဟောခလုံးလေးလိုက်တယ်တရားရှာပဲပြောသေးဘုန်းကြီးဆက်ပြောကြမလို့လူတွေကဘာပြန်ပြောလဲကိုမာတွေ့အေးနမောတသရသလိုရတာတရားရှာခလုံးလေးနေတဲ့ကိုမာတွေ့ဒါဆိုရင်ပြန်ပြီးခလုံးလေးနေမယ်အဲ့ဒီကိုမာဘယ်နှခါရှာ အဲ့ဒီခလုတ်ကြတော့မြန်လေးလားတရားရှာကြတဲ့ကိုမာတွေ့ခြေလိုက်တာအဲ့ဒီကိုမာဘယ်နှခါရှာဆိုတော့လက်မလေးနှစ်ဖက်နဲ့ပါစပ်ပေးတာဟုတ်လားသိလိုက်အဲ့ဒါပဲတရားရှာကိုမာတွေ့ဆိုတာတမထဘာဝနာထက်ဝိပဿနာဘာဝနာမှာပို့ပြီးတော့ပန်းတယ်ဒါကြောင့်ဝိပဿနာဘာဝနာတရားအားထုတ်တာကိုဘုံဘုံတို့ကဒီနေ့ရိုးရိုးရှင်းရှင်းလေးနဲ့ပြန်ပြီးတော့မြန်မာလူလင်္ကာလေးတွေနဲ့ ပြန်စပြောမယ်။ဒါကြောင့်ဒီနေ့ဝိပဿနာဘာဝနာပဲစတော့မယ်။သမထကိုပြီးပြီနော်။အေးဒီနေ့အတွဲတစ်တွဲဆက်ရှာပြီးမယ်။မနေ့ကအတွဲကလည်းတွဲပြီးရင်ပြည့်ခင်ရမှာဟုတ်သလား။ဟုတ်ပါဗျာ။ခြေသာခြေသာသူ့ဘယ်ဘက်မှာခြေသာ၊ညာဘက်မှာခြေဖို့နောက်တစ်တွဲထည့်ပေးမယ်။ဟုတ်လား။ဒါကြောင့်ဝိပဿနာရဲ့လမ်းကြောင်းအခြေခံလေးတွေကိုခွန်ကြီးတို့ကျေးဇူးကျေးမာသီစွာဘုရားကြီးချပြခဲ့တဲ့နည်းလ
ဒီနေ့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 ဒ
Beha Shui Pidani Swela Nayang Akhanda Manzwa Shui Pidani นาท่องโลกก้าวดโลเวอเดเวเลยเปียวเลยนาโกရှင်းตัวดาพ่อนี้ไม่ရှင်းแม้เนี่ยกูอ่ะกูตรีไล่เนาะตันดีเลยเดงาลีอ่ะเดเวพ่อนี้โลရှင်းจ้ะมั้ยวิปัสสนาญาณโซราเบหาชุ่ยผิดตะนีถ้านี่กูสกาเนี่ยเปียวเลยมิโนเปียวนี่เนี่ยวิปัสสนาญาณวิปัสสนาญาณโซราบัวเนี่ยเบหากูชุ่ยพี่တော့ผิดตาเนี่ยเบหากูชุ่ยพี่တော့ย่ามาเลย แกมีกูนี่ไม่ใช่หูล่ะมีกูอ่ะเนี่ยရှင်းတယ်လို့ပဲအပြန်လဲဆွဲလန်းနိုင်ရငါခန္ဓာမှန်စွာရှုရွေးဖြစ်သည်ဝိပဿနာဉာဏ်ဆိုတာတခြားမှာရှုရမှာမဟုတ်ဘူးကွာတဲ့မင်းတို့ဆွဲလန်းနေတယ်ဟောဒီခန္ဓာ၅ပါးမှာပဲပြန်ပြီးတော့ရှုရမှာဘယ်မှာရှုရမှာလဲခန္ဓာ၅ပါးမှာပါဗျာแกပြန်တဲ့ มันนี่ก็ธรรมดาภาวนาลงอ่ะอชุกันอายุชาญาได้หรือไม่เปล่าล่ะเปล่าครับอะกูวิปัสสนามาอชุกันอายุชาญาโดดล่ะครับครับเฮ้ยโดดเนี่ยน่ะปริศนายาได้ขันธ์5มาเว้ยเปลี่ยนพี่တော့ชุยင်းได้เป็นไอ้ขันธ์เนี่ยอบอมาอนิจจทุกข์อนัตตะซะเนี่ยญาณนี่ซะတွေ့တာကိုဖြစ်တဲ့အတွက်ကြောင့်ဒါကြောင့်วิปัสสนาชุတယ်ဆိုတာကြတော့อายุนองชาญาမလို့ ကိုယုံနံကိုခန္ဓာ၅ပါးမှာပဲပြန်ပြီးတော့ရှုရတာပါကဲရှင်းမသွားဘူးလားရှင်းပါတယ်ဗျာဒီနေရာမှာရှိရစကလုံးလေးတစ်လုံးပါလဲဆွဲလန်းနိုင်ရငါခန္ဓာမှန်စွာရှုရွေးဖြစ်သည်ဆွဲလန်းနိုင်ရခင်ဗျာလေးဆွဲလန်းနိုင်ရဆိုတဲ့စကားလေးကပိုရှင်းတယ်တို့တရားနာပရိသတ်တွေကိုယ်ကိုယ်ကိုစကားပြောရင်ငါလို့ပြောလားခန္ဓာ၅ပါးလို့ပြောလား ตูโลပြောล่ะขันธ์5บาโลပြောล่ะอ๋อถ้าซะงาสุดาชื่อปาไล่တော့ไปได้กูมวยไล่เนี่ยอภิเนี่ยอมีเนี่ยด้วยတော့ถ้างางาอภิถ้างางาอมี
ถ้าก็งาหยอกจาถ้าก็งาเม้มถ้าก็งาซาถ้าก็งาตะมีดาวซอปริตัยอลุนอนตัวถ้าก็งาผุ้งจีบ่ป่าวล่ะอมลีซวยไล่ตาปริตัยกูอปัยนี่โหซวยล่ะแต่วาทนาก็บ่ปัยเนี่ยบ่งี้อธิตั้วบ่ซวยอูล่ะซวยเจินแล้วซวยปริตัยเอ้ยงาโซดาเพิ่นมาเน่แกโดเตียนน่ะปริตัยกูก็งาลุบ่เปียวอูล่ะ แกงาสุนะปริตัยเพียนหาลีโกงาลุเปล่าล่ะกั่วกูเปลี่ยนเมจิเบบัดละเลียงาล่ะญาบัดละเลียงาล่ะฮะข้องเลียงาล่ะนบูเลียงาล่ะตะกุลงปัญญาปัญงาสุนะเพียนมาเนี่ยตลอดไม่สิเป็นปริตัยงางายอกจางาเม้งมางาอภิงาเม้งาตางาตะมี้เนี่ย ซวยไล่ตาเนเน่เราหมอบ่ปริตัยซ้อๆเปียวโนงาพุ่งนี้ที่บ่ซวยอูล่ะซวยบ่ครับแม่งาพุ่งนี้ตัวตะเกยซวยลงบ่ป่าวอเปญไซบ่ลายน่ะอไตคันเนี่ยถ้างาพุ่งนี้ถ้าตุพุ่งนี้เนี่ยหลุดถ้างาพุ่งนี้ก็ตะเกยชื่อล่ะไม่ชื่อบ่เดี๋ยวไม่ชื่อเนี่ยไม่ชื่อญาตัวโดปริตัยอซวยแท้มาเอ้อล่ะนี่บ่ป่าวล่ะครับไม่ครับเอ้ถ้าซวยงาไม่ชื่อตาโกงาลุ่มนี่ล่ะงาชื่ๆเนี่ยงาเปียวนี่ล่ะ ดาเซ่บ่เปียวเน่เลยเปียวได้ล่ะบ่เปียวล่ะอ๋อเออพ่อนี่ตะบะเตียฮ้อเลยแท้งาโซดาบ่ชื่อกูมันละบาเปียแกละกะเลียงาละหมอบาบะละเชียวเลียงาละหมอบาเปียแกงาโซดาเป็นมาชื่อมาเลยพ่อนี่ฮ้อเลยไอ้มาไอ้ฮ้อเลยพ่อนี่กูฮ้อเองน่ะตะรียังจะมาจุเตียชื่อๆตัวเลยไอ้มาจุโตกะบายตะกะโตจันโต วิธีมาเดินเนี่ยเสียอีอุจจตกะไอ้งาโซดาไม่ศีบุโซดากูตัวสาโจลีเนี่ยลิงกาลีเนี่ยชูทาอ่ะงาโซดาไม่ศีบุโซดากูปริตัยอภิเบมาถั่วพี่တော့อม้าเบมาဝင်ทัวเลยส่วนเสียอีสะเด็ดลิงกาลีเนี่ยตลอดก้าวมาเลยอศีลตะเกมาสิทธิ์ตะเกผู่ๆจีนิเมงาเวอศีลล้วยฤณีจาทีอ๋อ အစင်းတက်ကိုမျက်လုံးလေးနဲ့မြင်လိုက်တာနဲ့ပြည်သက်ကြီးကိုအစင်းကိုကြည့်မှန်တယ်မှာကြည့်မြင်လိုက်တာနဲ့ကိုယ့်အကိုရှယ်ပြင်ပြီးဆိုရင်မလီငါလာလိုက်တာလို့ကိုယ့်အကိုဖြစ်လာမှဖြစ်လာအမလီငါလာလိုက်တာလို့ဖြစ်တယ်လို့ပဲသူလာတာလေးကိုကိုယ့်မျက်လုံးထဲမှာမမြင်ဘူးလားဥပမာပေါ့ဗျာလေးလိုက်ဒီနေရာမှာဟိုကိုရီးယားလာတဲ့ဂျွန်မုံလေးကထိုင်နေမယ်ဒီနေရာမှာဟေဝင်လေးကထိုင်နေမယ် အလေးကမစည်းမခုံးကြီးကထိုင်နေမယ်ဘယ်သူချောဆုံးလဲမမလေးနေဘယ်သူချောဆုံးလဲသိတယ်ဘလောင်းပဲချောတယ်ပြောပြောအိုင်တော့ပြင်းတော်ပြင်းနေတတ္တိရှိလို့ဂရုံးပြောင်းတော့မျိုးပင်ကိုအလှပြတာသူတို့လို့စီးထိုးတာတခုမှမပါဘူးလင်းထတာတခုမှမပါဘူးဟုတ်လားအဲ့တော့ပြောလို့တာကအစင်းတက်ကေမှစိတ်တက်ကေဖြူဖြူကြီးတဲ့ ကိုယ်စိတ်လေးထဲမှာမြင်လိုက်တာနဲ့ကြည်လင်သွားတဲ့မျက်နာလေးကြက်တည်စီတဲ့မျက်နာလေးအပြည့်ကင်းတဲ့မျက်နာလေးတွင်ပြိတ္တိဟေသူလှလိုက်တာဟေသူလှလိုက်တော့ငါချစ်လိုက်တာမဖြစ်ဘူးလားစိတ်ကနော်ချောကျင်သလောက်ချောလှကျင်သလောက်လားကိုယ်စိတ်ထဲမှာကြည့်မရတဲ့မျက်နာတွေ့ပြီဆိုတော့ပြိတ္တိလှတာတော့လှတယ်လို့ပြောလားလှတယ်လို့မပြောတော့ဘယ်လိုပြောလဲခါတယ် ဥမာပေါ့ဗျာခင်ဗျားတို့เนี่ยမတည့်တဲ့ဒကမကြီးတယောက်ကခေါင်းကလည်းသရုံကြီးကစိတ်နဂကြီးကလည်းဝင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 ်းတပတ်ကြီးလည်းကားတယောက်ချပြီးတော့ခင်ဗျားတို့ကြည့်လာပြီးစင်ဟေးနောက်လိုက်ခန့်လိုက်တာဟာလို့ပြောမလားဓမ္မမွေမလီသူ့ယုတ်ကြီးเนี่ยလူကြီးပြင်းတာတော့မရှိဘူးလားမပြောဘူးလားစိတ်ပဲစိတ်ကဖြူသွားရင်အဲ့ငါတွေသူတွေရဲ့နောက်မှာအစွဲတွေပါမသွားဘူးလားဟေးဒါကြောင့် အစင်းတကယ်မှစိတ်တကယ်ဖြူဖြူကြီးနင်းမေငါပဲအထင်လွင်ပြီနေကြသည်ငါဆိုတာဘယ်မှရှိလိမ့်မည်နင်းဆိုတာဘယ်မှရှိလိမ့်မည်တကယ်တမ်းကြတော့ရှိသလားကိုင်စန်းကြီးကြမ်းဤပထဝီဟောချက်ချင်းလည်းငင်းတွေ့ပါပြီဆရာကြီးအမှတ်တရပါဆရာကြီးမရှိတော့ဘူးဒါဘုန်းကြီးတို့တက္ကသိုလ်တော်ကသင်တာလေးအခုမှအုံနောက်တဲ့ပေါ်လာတာ ဖျားစုမိုးချိုးပြပဲကျင်ခန်းကျင်ငယ်တစ္စာပဲဆိုခိုင်းဆိုရင်ဟောဖို့အစီအစဉ်နဲ့မှာဘာကိုမှမပါဟောရင်းနဲ့ပေါ်ပေါ်လာတော့တရားတွေရရှိကုန်တာပြောလိုတာကအကုန်လုံးကတော့ပတဝီအာဘောဒီဇောဝါယောဓာကြီးလေးပါးနဲ့ဖွဲ့စည်းထားတဲ့32ခုထာသာအစုဝင်ရှိတယ်ငါဆိုတာရှိသလားရှိပါဗျာ
Mashibu, Mashibu, Nalo, Babiola, Tulo, Babiola, Wibadana, Nyan, Shah, etc. Eddie, Suela, Nide, Nabe, Tube, Yeljabe, Mingabe, Bogo, Vedanawe, Ayashibe, Siedame, Tative, Buzabe, Sadibe, Suenide, a Suede, Obreza, Mambido, Bolane, Kana, Nava Boma, Suela, Nide, Dikana, Nava, Amanadio, Timabe, Pianbido, Shuraba. นี่တော့ဈေးကြီးတယ်ဆိုတာဆန်ဈေးစီဈေးရွှေဈေးပဲဈေးကြောက်เสียလို့သလားဒီခန္ဓာရှင်ဝိပဿနာမှတ်လို့မရဘူးလားရပါပါဗျာဒါကြီးတာယာပဇိတိုင်းမြေဆင်းရဲပဇိဘာမှပြောမနေနဲ့တကယ်ဝိပဿနာမှတ်ခြင်းခန္ဓာ၅ပါးမှာကိုယ်ရှိပြီးသားပဲမှတ်ရင်မရဘူးလားအေးဒါကြောင့်ဝိပဿနာရှုတယ်ဆိုတာဘယ်မှာရှုတာလဲโอเคမှန်သွားပြီဒါကြောင့်တရားရှာရင် ကိုယ်မှာတွေ့ဒါကြောင့်ဒီဟာလေးကိုမာစီစောပြန်ရဝိပဿနာညာဆိုတာဘုရားရှုရွေးဖြစ်သည်စွဲလန်းနိုင်ရငါခန္ဓာမှန်စွာရှုရွေးဖြစ်သည်ရပြီနော်ဟောနောက်တစ်ခါဘေအကျိုးငါထိုခန္ဓာဘေခါရှုရပါသနီကဲတို့ပြည့်တဲ့လိုက်ဆိုကြည့်ဘေအကျိုးငါထိုခန္ဓာဘေခါရှုရပါသနီ မဆွဲဖို့ရာဖြစ်သေးမှမှန်စွာရှုရပါသည်တိတ်ပြီးတော့ကျေးဇူးတင်မှုကောင်းတာပြည့်တယ်အမင်းနဲ့အဖြစ်နားထောင်လိုက်တာနဲ့ဒုပ္ပိဒါနားလည်းရှင်းမသွားဘူးလားအဲဒါဝိပဿနာရဲ့အခြေခံသဘောတရားတွေဒီနေ့အကုန်ပါသွားမယ်နံပါတ်၄မိကုန်လေးရဘယ်အကျိုးငါထိုခန္ဓာဘယ်ခါရှုရပါသနည်း မိကုန်လေးကနှစ်ချက်ဘယ်အကျိုးကဘယ်အခါနှစ်ချက်နော်ဘယ်အကျိုးကဝိပဿနာရှုမလဲတဲ့ဩဘယ်အခါမှာရှုမလဲရှင်းတယ်နော်ဘယ်အကျိုးကထိုခန္ဓာဘယ်အခါရှုရပါသနည်းသို့သောခန္ဓာ၅ပါးမှာရှုရမယ်လို့ပြောထားတဲ့အတွက်ဘယ်အကျိုးအတွက်အဲ့ဒီခန္ဓာမှာရှုမှာလဲဘယ်လိုအခါမှာအဲ့ဒီခန္ဓာကိုရှုမှာလဲ မဆွဲဖို့ရာဖြစ်စေမှမှန်စွာရှုရပါသည်။ဟောနံပါတ်နှစ်အဖြစ်မဆွဲဖို့ရာအတွက်ရှုမှာဘယ်အကျိုးအတွက်ရှုတာလဲဆိုတဲ့အမင်းဒီပြိဿရေရှင်းရှင်းလေးပဲမဆွဲဖို့ရာအတွက်ရှုမှာ။ဒါပြောကြည့်ဘာအတွက်ရှုမှာလဲ။မဆွဲဖို့ရာအတွက်ရှုရမှာ။ဒါဆိုရင်ဝိပဿနာရှုရဲဆိုတာဘယ်အကျိုးအတွက်ရှုတာလဲ။ ငါမဟုတ်တာငါလုပ်နေတယ်သူမဟုတ်တာသူလုပ်နေတယ်အဲ့ဒီငါသူယောက်ျားမိန်းမလို့ဆွဲနေတယ်အဆွဲနေကိုမဆွဲဖို့ရန်အတွက်ရှုတာဒါဆိုရင်ဘယ်လိုအခါမှာရှုမှာလဲတဲ့ဒိဋ္ဌိယဘယ်အကျိုးငါထိုခန္ဓာဘယ်ခါရှုရပါသနည်းမဆွဲဖို့ရန်ထိုခန္ဓာကိုရှုပါလေဟောဘယ်ခါမှာရှုမှာလဲဖြစ်စင်းမှာမှန်စွာရှုရပါသည်ရှင်းရှင်းလေးပဲပြည့်တယ် ဘယ်လိုအခါမှာရှုမှာလဲဖြစ်စင်းမှာတရားဘယ်အကျိုးငါထိုခန္ဓာဘယ်ခါရှုရပါသနည်းမိကုန်လေးကိုပြန်ပြီးတော့ဖြင့်ဘယ်အကျိုးငါရှုမှာလဲအဲ့ဒီခန္ဓာကိုဘယ်အကျိုးငါရှုမှာလဲလို့မေးရင်ပြိဿရေဘယ်အကျိုးအတွက်ရှုမှာလဲမဆွဲဖို့ရန်အတွက်ရှုမှာသို့သောအဆွဲနေငါသူယောက်ျားမိန်းမမဟုတ်ဘူးမှားနေတယ်ဆိုရင်အဆွဲနေ အကုန်လုံးအစွဲတွေကြွာကြသွားအောင်ရှုမှာဘယ်လိုအခါမှာရှုမလဲဆိုတော့ပြိဿရေဖြစ်စေအခါမှာရှုမှာပြောကြည့်ဖြစ်စေအခါမှာရှုမှာပါဗျာဖြစ်စေအခါဆိုတဲ့ကပြစ္ဆုတ်ပံအတိတ်အနာဂတ်ထဲမှာပါတယ်ပြစ္ဆုတ်ပံဆိုတာဗျာကဲဒါဆိုရင်ပြစ္ဆုတ်ပံဆိုရင်ပြိဿရေဝိပဿနာရှုတဲ့အချိန်မှာဒုတိယနာပြိဿရေဖြစ်စေဟောဒီပြစ္ဆုတ်ပံယုတ်နံတရားရဲ့အပေါ်မှာရှုမှာဟုတ်ပြီလား အဲ့ဖြစ်စေပြစ္ဆုတ်ပံယုံနံကိုပဲရှုမှာဆိုတော့မနည်းကဟိုဘက်လကဟိုဘက်ကနှစ်ကအကြောင်းနေရှုပြန်လို့သလားဟုတ်ပါဘူးဗျာ။ဩဝိပဿနာရှုတော့ဒီခန္ဓာမှာပဲရှုမှာဆိုတော့တချို့ကပြောတယ်အရှင်မြတ်ရေတပည့်တော်ကလေလာတော့လာခြင်းနေဒုက္ခကိုက်လို့ပါခေါ်တော့မပြောဘူးလား။ဒုက္ခကိုက်တဲ့အချိန်ကမရှုခင်ကိုက်နေတာလားရှုတော့ကိုက်နေတာလား။မရှုခင်ကိုက်တဲ့အတိတ်ကအကြောင်းနေသူပြောနေတာ။အဲ့တ
วิปัสสนาชื่อไอ้อะไรชุมันหมดท้ายง่ายพี่รอฮ่างามเนี่ยดูไกลเนี่ยมะนะกะดูไกลเนี่ยมะนะกะดูไกลเนี่ยมะนะกะดูไกลเนี่ยไอ้อะไรเปียไม่ชุมไกลหมดชุโลเลยเมียอยู่เตียนันเตียสรว่าปริไตอคุเนี่ยต่อจาต่อจาเนี่ยอคุตุยันน่ะครับเอ้พี่ตัวเนี่ยอนาอติกะอาจารย์เนี่ยเปลี่ยนชุเตียนไม่รู้ดุโลมะลาดีเนี่ยอนาก็นอกสักก็นอกมีนี่เตมาผิดมั้ยอาจารย์นี่ก็จูชุเตียนรู้ดล่ะ ที่ว่าเจ้าเนี่ยทวีก็จ้าๆทายไปเนี่ยพ่อโมยถูกอ่ะนารอมาคันไหนรู้เนี่ยเตียนก็อัธุชินนาบ่ไม่เหมียวล่ะเออทายไปได้เฉยถูกอ่ะนามแห่ไก่มั้ยรู้จูไปเจอรู้ยับมาล่ะไก่ชินเนี่ยไก่มั้ยไก่ชินมาเนี่ยไก่มั้ยเตียนนายเนี่ยเตียนไม่เนี่ยเปี่ยวตัวละเนี่ยอะหยาอีเออทายท้ายน่ะได้เฉยมามงหาฮอดิโตทายน่ะเนี่ยมะนับบันดูรอนารอมาตีจาเลยโซยิ มันนับมันนาดีเนี่ยดูจูบไว้เนี่ยมันนับมันงาดูนามามันนับมันงาข้าไก่มามันนับมันงาปองยี่เดียมาจูเดียมัดเสียรู้ดละไม่รู้ดาวเสียเช่นว่าพี่วิปัสสนาชูเลยสว่าอติกะชิกเคเรยุคนั้นเนี่ยขันธ์ชัดดีปอลาธรรมยาดีชูเสียรู้ดละไม่รู้ดาวเสียไม่เอาดีเนี่ยอนาคตจูด้วยพี่รอชูเสียรู้ดละไม่รู้ดาวเสียเอ้ยเปียสุบันเต้เนี่ยยุคเทียนยุคกูชู สิ่งเช่นเช่นสิ่งกูชูเลยทำไปทำไปแต่บ่าวไปละเอ้ได้จ้าสวยนี่เลยสวยดีกันเลยจุดออกมาเต็มเลยนะอ่ะส่วนชุดสวยเนี่ยอินีมาลงนี่มาปีนี่อ่ะปีกูเรามาช่วยยาดีเลยไอ้ที่งาสวยดูสวยยาวจ้าสวยเบี้ยมาสวยเนี่ยชุดตัวเลยละมันเลยอู้ด้าสวยดูที่อันนั้นไปเลยทีกันนี่ชุดสีเบี้ยมาชุดมาละอ่ะสู้เราไม่สู้ เขมรอกงโน่เนาะเมตตาญาติเขาเองเนาะจุกกะตามิญญะตัวฮ้อไปเอามาเขมรตัวนี้ทั่วทั้งไปตามิญญะเลยอกงสู้มันนี่เนี่ยจุดตัวนี้เตี้ยเสียไม่ใช่เป็นเที่ยวเอ๊ะตอบีมะนะบะซวยนี่ชุดออกมาตอไปตัวออกมาตัวตามิญญะตัวมันนี่เนาะเอ้ตัวเนี้ยน่ะมะนี่น่ะงาซวยตู่ซวยซวยล่ะน่ะเบยยวยลောက်กะซวยล่ะดีแต่ได้อยู่เนี่ย แกงาด้วยตัวด้วยตีได้เลยอยู่กันในซวยล่ะนะอะกูอะเด้อ95ยောက်တော့ปริไตอซวยอ่ะเปี่ยวไปนะอ๋อ95เนี่ยซวยเหรออ๋อ80เนี่ยซวยเหรออ๋อตีตัวတော့เหรอปริไตตะไกรเดียวก็ไอ้หลอเนี่ยฮ้อน่ะเหรอฮ่าหุบดิงาดูอ่ะ ดัจจีเลวะเนี่ยพ่วยดันเนี่ยดีขนาดดัจจีเลวะเนี่ยขนาดโตมันมีมะลีงาเว้ตูเว้ยอยากจะเว้ยมิ้มมาเว้ยเนี่ยชื่ออันนี้อซวยดีเนี่ยท่านี่ดามานี่บีมานี่บีทีนี้ดีพ่วยดีอานาดา ต้องนี่เราตัวเลยเดียร์ยังงาซะไปโน้มงาซวยมาท้าเราไปโน้มงาซวยมาท้าเราคุณเนี่ยยังล่ะเอเลี่ยอยู่ตัวตะกาเข้าเนี่ยดาวดาวดาวตะกาไอ้เนี่ยเป็นคนเห็นมันเลยยายยิ่งยาดันตัวประตูเลี้ยงตัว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 เดียร์พงศ์ยังงาซวยมาท้าอยู่เปลี่ยวเลยอาคุชิยังสั่งเจ้าไหมกูบ้าปริไตงาซวยเราไม่ชิบกูบ้าเจ้าเลยดาวดาวดาวตัวประตูเลี้ยงกูบ้า ไอ้เราตุยองยาเจ้านี่จะเลยมั้งถ้าต้องงานยกจำเป็นเนี่ยผมไปยักกะลีกะจีกองนานแล้วไม่ดีตระก้าพ่วยไม่ยูเข้าพยามีเจ้าเราไปดูเลยกูบ้าพ่วยน้ำมาพ่วยมูตัดตะลุงมาพ่วยมูตัวตระก้าไปได้นะไปได้งานสวยจุดเด่นเนี่ยบุรีเนี่ยที่นี่ทำมาไปเอเลียนเนี่ยไอ้นี่งานสวยเอาเจ้าเราเข้าเลยนะไม่ตัวงานลุ้นต้องยานี่งานมาต้องเราโกลุ้นต้องเลยไหมโกลุ้นต้องเราเอาบ้าเลย ดาดาบาเบ้มาเลยยี่มาเลยตัวหนอเดลี่ตัวหนอดาบาเบ้มาเลยไทยไอ้เรางาซวยสุดาเขาที่ยูดิอันเนี่ยนันดิอาโกยูเนี่ยนันเมชีเดงาดิตูรียูจ้าดิเมย์มาดิกูดิตูรีอันเนี่ยดิเนลุงดิมาชีบูสุดาโกเชี่ยนี่เอาไปยังเอาไปละได้ยังยังเจ้าเมย์วิปัสสนาญาณโสดาพยาชุ่ยพิจารณี สวยแล้วนายงาขันดามันสวาชุ่ยพิจารณีจำไว้เนาะเบญจุงาโทขันดาเบขาชุ่ยบาตะนีมะสวยโบยาผิเสมามันสวาชุ่ยบาตะนีเบญจุด้วยชุ่ยแล้วไม่เห็นงาสวยตุสวยนี่จิตตัวโบชุ่ยดาเบลัวขามาชุ่ยมาแล้วส่วนเห็นเสมา
ပြစ်သေးပြစ်စုပ်ပံတဲ့တယ်ဒီနေရာမှာပြိဿယင်ဆရာတော်ကြီးစင်ထားတဲ့လင်္ကာခြားထဲမှာစောပြားကြီးရဲ့လင်္ကာလေးပဲတပိုက်ထပ်ထည့်မယ်ဒါဆိုဖြစ်ခိုင်းမတ်ရှုယုံနံစုဆွဲမှုကင်ပြောက်သည်ဖြစ်ခိုင်းမတ်ရှုယုံနံစု ဆွဲမှုကင်ပြောက်သည်ဟောဖြစ်ခိုက်ဆိုတဲ့နေရာလေးမှာဒုပရိသတ်ရုပ်တစ်ခုတည်းကိုရှုနေမှာဆိုလို့ဟောဒီမှာလင်္ကာလေးကထပ်ရှင်းလိုက်တယ်ဖြစ်ခိုက်မှတ်ရှုတဲ့ပရိသတ်ရေခိုက်နေဖြစ်ပြီးဟောရလားဖြစ်ပါဗျာဖြစ်လာမဲ့ဟာဟောရလားဟုတ်ပါဗျာဖြစ်ခိုက်ဖြစ်ခိုက်ပြစ်စုံပံတဲ့မှာယုတ်နံစုတဲ့ယုတ်တလုံးနံတလုံးပါလဲပါနဲ့ ယုတ်ဆိုတာတော့ဒီအသေးကိုခန္ဓာကိုယ်ကြီးကိုပြောတာနံဆိုတာပြိတ္တိကလေးတွေနားမလဲမှာဆိုနံဆိုတာစိတ်ကိုပြောတာနံဆိုတာအဲ့တော့ဖြစ်ခိုက်မှတ်ရှုယုတ်နံစုဆွဲမှုကင်းပြောက်သည်တဲ့ဖြစ်ခိုက်ကိုမှတ်ဆိုတဲ့နေရာမှာယုတ်တစ်ခုတည်းကိုရှုရမှာမဟုတ်ဘူးတဲ့နံကိုလည်းရှုရမှာစိတ်ကိုလည်းရှုရမှာเนาะမြန်မာလိုပြောရင်ဟောဒီခန္ဓာကိုယ်ကြီးကိုလည်းဖြစ်ခိုက်တဲ့တဲ့စောင့်ပြီး
di khanda go tukure shuya ma hoya la. Pane ba shuya me. Yau go yo, sei go yo, chikai go shuwa. Nasimina. Shin o ma dwa bale le, ma shin e mana banya chan le le. Dobre da go, ma shin ni ma tha ke jen lo. Wala me ma ne ya hoa le. အကုန်လုံးလုံးထွေးပြီးချလိုက်ရတာစိတ်တော်မကောင်းအမှန်ကားလို့ဓာမျိုးတရားတွေကအလွန်ရေးကြီးတယ်အလုပ်ပိုင်းနေပါနိုင်ရင်စနစ်တကျကိုအချိန်လေးနဲ့ခေါ်ရမှာသူတို့ကလည်းနှစ်ရက်ပဲရတော့ကိုယ်လည်းနှစ်ရက်ပဲပေးထားခဲ့ရတယ်အခုသဘောပေါက်ပြီနော်ဖြစ်ခိုက်ဆိုတာမလေးနိုင်ရင်ဘယ်ဖြစ်ခိုက်ကိုပြောတာလဲရုပ်ဖြစ်ခိုက်စိတ်ဖြစ်ခိုက်ရုပ်ဖြစ်ရှားရင်ရုပ်ဖြစ်ခိုက်ကိုမှစိ
ไก่นี่แหละดูกองนี่ก็เลยไปยกก็ไนเสร็จนี่พี่ไก่เนี่ยเวทนานี่อ่ะสึกก็เนี่ยเอ็นเปลี่ยนนี่พี่แกน่ะမျိုးไม่ဖြစ်ဘူးล่ะအဲ့ဒီမှာပြင်တယ်စိတ်ကပို့ပြီးတော့ထင်ရှားပြီးစိတ်ကအင်ရောက်နေစိတ်ကိုမှတ်လိုက်ဟောဒီเวทนาကပို့ပြီးတော့ထင်ရှားနေတဲ့ဆိုရင်เวทนาဒီစိတ်ရောက်နေဝေနာကိုမှတ်လိုက်အဲ့တော့စိတ်ပို့ပြီးတော့ရောက်တဲ့နေရာကိုစပ်ပတ်တာအကောင်းဆုံးပဲဟဲ့ရောဖြစ်
ဖြစ်ခိုက်မှတ်ရှုယုံနံစုဆွဲမှုကင်းပြောင်းသည်ရပြီနော်ကင်းဒါဆိုရင်ပြိဿာကြီးဘာကြောင့်မှတ်တယ်ဆိုတာဘယ်မှာမှတ်တယ်ဆိုတာလည်းဒီခန္ဓာ၅ပါးမှာမှတ်မယ်ဟုတ်တယ်မလားဆွဲလန်းနိုင်တယ်ဟောဒီခန္ဓာ၅ပါးမှာမှတ်မယ်ဘယ်အကျိုးအတွက်မှတ်တာလဲဆိုရင်အဲ့ဆွဲလန်းနေတဲ့အစွဲတွေကွာဖို့အတွက်မှတ်တယ်ဖြစ်ခါမှာမှတ်မှာလဲဆိုရင် ยุบน่ะยุบสิทธิ์2မျိုးมาเบมามั่นมาเลยส่วนปูขันษาได้ปูทินษาได้เนี่ยก็มัดบาอบอกบ่พี่เนาะถ้าปริไตยอาชีกะอกုံลงปาตัวไปถ้าส่วนอาจารย์เบี้ยมัดปูล่ะอาจารย์เบี้ยတော့ยุบทินษาเองยุบมัดสิทธิ์ทินษาเองสิทธิ์มัดပြောနေတာบาเนี่ยมัดมาเลยอ๋อติบ่มะรู้ล่ะปริไตย เบเสียတော့ရင်เบนี้ก็ဘယ်လောက်ကောင်းပါတယ်လို့အမွန်းတင်ပြောပြောဝိပဿနာမှတ်သမျှအရာအားလုံးသည်တတိမပါရင်မှတ်လို့ရပါမလားမရပါဘူးဗျာမရပါဘူးပရိသတ်ရုပ်ပြည့်စီတဲ့ရုပ်ရဲ့ဖြစ်ခိုက်ထင်ရှားလေးကိုသိခြင်းတတိနဲ့မဆောင်ရင်ရပါမလားမရပါဘူးဗျာစိတ်ဖြစ်ခိုက်စိတ်ရဲ့ထင်ရှားတာလေးကိုသိခြင်းတတိနဲ့မဆောင်ရင်ရပါမလားမရပါဘူးဒါကြောင့် ตุเตยานะปริตันติยุคภิกขะตีโพสิทธิภิกขะตีโพอย่างด้วยโทธรรมสวยรอမျိုးတော်များบาเนี่ยส่องมั่นมาเลยตติเนี่ยส่องมั่นบาตติติวิปัตตนาเนี่ยอเยจีซုံးสกะลงဖြစ်ดุโลบวชจะช่องลงกันเนี่ยโหตันตระขยิไนบันยောက်ได้อธิโพมากันเลยฮอนี่ตติตะลงก็เป็นโพทวามาဖြစ်ပါတယ်อะแล้วโพทวามาเนี่ย တတိတလုံးကပို့သားမှာဒါကြောင့်အလုံးဓမ္မဆွေတော်မျိုးတော်များတတိနဲ့မှတ်မယ်တဲ့
Tadine Mamedra, Edi Tati Yaro, Yasabiaga, Mata di Brana, Totama, Shu Queen, Shu Quet, Lee Quet Pitari, and the Quabitari. Ligua, Edi Ligua Gale Bridae, the Chao Bioridamo, Hori Yona Mave, Sau Gine, Ligua Gopiora. And Mave Sau Shurale? Yona Mave Sau Shurama, you know. Yona Mabe Song Shiyama, Agustadian should I be? Tuna Masu Romyodamia, let's we a don't chine, Majame, so in Agustinia, nobody that tiny that belongs to Chazam. Okay, Joe goes on at the Nailo Majaula. Agujo Hora belongs to Chazam, let's we Naiwa did it. So that second Namanegazara, Agulita Konamne. ตนายเว้ตะจุตนายเนาะจําเป็นปริศนาอมันใดเลยပြောจิซ้อซ้ออ่ะไอ้งัดถั่วล่ะตรงอ่ะเนียได้ขันธ์กูอยาตาเนี่ยอกูอยาตาตู้ดล่ะอ๋อบ่ดูบ่ดูတော့บ่รู้ဖြစ်နေလဲညောင်းมาเลยဘုရားသိပါတယ်ဟဟညောင်းมาเลยလို့ပြောမယ်လဲသိပါတယ်ကျေးဇူးတင်ပါတယ်အခုလို့အမှန်တိုင်းပြောတာကဲပြိတ္တယ်ညောင်းมาတယ်ဆိုတဲ့တက္ကမကြီးအခုတရားဟောတော့ကောင်းလားမကောင်းလား นี่ตอดีดาบ่ညောင်းมาတယ်တော့มาကောင်းมาတယ်လေးပိုင်ဟောရတယ်နည်းနည်းအာရှိသေးတာဗောဒါဆိုရင်ဒုပ္ပိဒါအမှန်တိုင်းပြောနော်ဒီခန္ဓာကိုယ်ကြီးကပဲအခုတဏှာရွေးတဏှာထိုင်လိုက်လို့ညောင်းလာတာလည်းသိပြီဒီနားထောင်ရင်လည်းနားကလည်းကောင်းတာလည်းသိပြီဆိုရင်အိမ်မှာစကားတွေမကြည့်ဘူးလားဟောဥပမာပေါ့ဗျာခင်ဗျားတို့ကြုတ်ကပြေးလိုက်မယ်အခုခေတ်အစားဆုံးတယ်မာကြီးတို့ရော ပြည်ဒီဦးလေးနဲ့အင်ဒရာကျော်စင်းကြီး6ခါဆောင်ထားတဲ့မင်္ဂလာဆောင်ခွေပြေးလိုက်မယ်ဗျာ6နာရီကြည့်ရမယ်ဆိုပါစို့မနက်မိုးလင်းမှကြည့်ပါလားအင်ရောက်ချင်းကြည့်ဟုတ်ကဲဒါဆိုရင်အဲ့ဒီလိုပဲကြိုက်သလိုပဲရှင်းရှင်းကာလာတွေအရင်နေ့တွေလာတွေရက်တွေဟာလဲပြိတ္တာရင်ကိုရီးယားကားတွေမကြည့်ဘူးလားတခွေတည်းကြည့်လားတ냐တ냐ဘယ်နှခွေတော့ကြည့်လဲ อำมาตย์ได้บอกว่าจุกก็ตีกินตัวบริษัทจะแท้จริงอด้วยละจริงไม่จริงหูล่ะอ๋อโดดายเนี่ยณีไลจริงเนี่ยมาเว้ยโหตะขุยตะญะดอบีป้อสุดอดล่ะตะขุยนี่เฮ้ทุบบ่าวเว้ยเนี่ยองค์ตันตันนี้ไอ้ตันตันนี้นอกตะขุยพี่ซะตัวเนี่ยเฮ้มะเน่ซี้ท้อออกมาสัตตะไนตัวเนี่ยฉะบ่าเฮ้เนี่ยเนี่ยบ่เป็ดเลยซี้บ่อยใส่เนี่ยมาไอ้ตาบ่ฮล่ะบริษัทตะขุยณขุยต้มขุยลีขุยรอบกองเนาะนายบ้างบ่าวรอบกองตัวอ่ะ 3 นายลีนายหลอกกุมตวาอูล่ะพระยาสุโมจุเป็ดจิ่งย้อจิญ้องเลยโหลเมียตะคานี้บูล่ะอ๋อย้องตาเยตอมาโนเฮ้ไม่จิ่งเนาะเมียเปล่าดล่ะอบอบานี้ตวาอย่างเห็นน้องไอ้เนี่ยเนาะขณะแย่ๆดางาเปลี่ยนลามาเนาะเนี่ยงาเปลี่ยนลาลุเนี่ยเปลี่ยนบ่เปลี่ยงาเปลี่ยนพ่นมาเนาะอะบี้อะบี้อยู่ดิหนี่เนี่ยฮะเอ้ปริตัยอะห่าမျိုးนี้เนาะไม่ใช่อูล่ะอ๋อจุบะตะจ้าမျိုးมาสิโหลเปล่าดาบาดิမျိုးมาไม่ใช่อูมันโหลเมมี่
ကိုယ်ခန္ဓာကိုယ်နဲ့ထိုင်တာလားဟောကိုယ်ခန္ဓာကဒီကပြန်စဉ်းစားကြည့်အောင်လားဟောကဟောရလားသူများခန္ဓာကိုငှားထိုင်တာမဟုတ်ဘူးလားကဲအဲ့ဒီမှာ၃နေနိုင်ထိုင်ပြီးတော့ကြီးလိုက်တာတစ်ချက်မှညောင်းတာလည်းမရှိကြိုက်တာလည်းမရှိဇက်ကြောတက်တာလည်းမရှိ အခုဒီမှာတဏှာကြီးခွဲလောက်ပဲရှိသေးတယ်ညောင်းနေတော့ညောင်းကုန်ပြီကြိုက်တဲ့သူကကြိုက်ကုန်ပြီတချို့ကလည်းပလင်ကြီးအမြင်ကြီးပေါ်တင်လာတဲ့အခါကျဇက်ကြောလေးတက်လာမလီတော့စီတင်တဲ့သူလည်းသူတို့ဘုန်းကြီးများနဲ့ပြင်းပြပို့တော့မှလားမသိဘူးဟုတ်လားဒါတော့အမြင်တင်ထားတာနဲ့ဇက်ကြောတက်တော့ဟိုတော့ဒီတော့နဲ့တုံးမယ်ဟုတ်လားအဲ့တော့ပြိတ္တိုင်စဉ်းစားကြည့်လိုက်တာဟိုမှာဇက်ကားကြည့်တာလေဒီခန္ဓ
Holy Mary, Babido Yang. Okay, Babido Yang. Babido Yang, my name is Huma Gare Kanaguma. Yang, dear, my Bione, Kano no good, Saga Bima Yang, Mena, Bionia, like, Menemia, Mavia, like, Nidraji, what are the words that you in Rajo, my darling, up here only for one, you know, she like, through the Yavi. ตัวเราว่าสิ่งนั้นก็ได้มีอยู่ตรงนี้สิ่งนี้ไปเนาะเฮ้ยไม่ได้เดินเล่นในกองนายเนี่ยเอาเล่นด้วยตัวเราเฮ้ยอินทร์จะไม่มาชี้เราเฮ้ยพี่ที่อุลุยมันเรียบร้อยตัวอยู่เราเนี่ยมันนิ่มยองเลยแต่เอามันเนี่ยแล้วที่จะข้ากันเนี่ยบางอย่างเช่นนี้จะเลยเอาไม่ได้
เออเปลี่ยนเสียงโหน่ะเหมียวหนูเนี่ยญาณมะพูจุ๊กจ้องหน้ามาเว้ยสิเดเฮ้ดินนัวเนี่ยงเยยสิตาตัวอโจไปเนี่ยตัวบาเป็นเลยหมูเนี่ยมันดีกองนี้เนี่ยตัวเนี่ยมันดันมาอูเนี่ยมันดันแล้วบ่ทุ่ตั่วเลยซอมันนี่ไอ้นูเนี่ยสุดโตดีนะเอาอย่าไอ้เจ้าก็อ๋อตลอดงัดจี้จ๋าเลยหลุดตัวเนี่ยละจี้ด้วยซะแล้วมันหลุดเย็นเลยเนี่ยโหล เออบริษัทโฮมาก็ก้มเหมือนลงมาอายุงาว่ากรรมกรเตียก็เสียเพียงท่าไรดาตนาก็ไอ้กัดนี่แหละไอ้คราวเจอคันนามาผิดตานี่ตีดล่ะไม่ออกเลยหมอกูทุยจุ๊กจาตัวเองเอาตีไล่มาหมอกูฮล่ะพี่ต่อมางาดูเป็นแล้วยောက်นี่แหละเปลี่ยนเสียเอ้อบริษัทเยอะหลุดน่ะตนาพันษาถ่าลุตติเมียกินนี่ที่ยุทธยานันเตียอีก็ผ่องเปลี่ยนลุผ่องเปลี่ยนมันตีเหรอ ไม่ดีหูอะกูโดดเรียนน่ะปริศนานายวันเราถ่ายไล่ตาตนายีเราสร้างไล่ตาป้องไล่ตาเนี่ยยาวหน้าหูยาวมันไม่ดีหูนะถ้าเราไม่ได้ตะดีหมดดีหูเนาะนายเนี่ยอายุเนี้ยตัวเราตีเด็ดตะดีเป็นชีเนี่ยแกเตียเลี้ยงเนี่ยนานาบีด้วยโดดเรียนน่ะปริศนาสิกนี้ก็หุนโนโนดีโนโนเนี่ยยาวหน้าไม่มีโหเลยยังมีดีบัดเลยยังมีอาเซียนปีเด็ดหลุนเลยส่วนกินซ่าไม่ดีหูเนาะกูเบี้ยหลุนเลยเฉยเฉยหู อาเซียนไม่เป็นเนี่ยขนาดนั้นเล่บามีเนี่ยน้องก็ว่าพนันเนี่ยน้องทุ่งโลดเลยฮะแต่เราต้องยิงยิงมันนี่ได้หามาเออเราเบี้ยวโลดังกับมันนี่ได้ยังจุดดีตัดดีมีกินเนี่ยนานาอีตัวนายลีนายน้องก็มองเลนไทยเนี่ยเป็นยังโลยังมันตีเหรอที่ท่าเป็นอากูตัดดีเลสไซเนี่ยชูเรมันเนี่ยตัดดีเราโมดีกูเดียนายเนี่ยตัวนายเนี่ยตัดดีเลยเนี่ยเป็นช่วยปอนาดมีขันซาจัดดีมันดีกูนะ ดีเลยได้ยอมเยอะต่อไปนะก็ได้สู้โกเอมูยาผิดใจมาก้าวสวัสดีเอาไม่ยามีโกเอมูยาผิดใจมาก้าวสวัสดีเอาไม่ยามีอีบริษัทตะจีเลียนับบัดเดเบมาตัวไล่มาเลยสิฮอลลี่ยุคเดียร์จีโก้ตัวเม โดยที่อันนั้นเป็นอากูไทยนี่เลยไทยมันเองกูละไทยนี่เราไม่รู้ไทยมันดีกว่าเลยเพราะที่กูอเมริกาเนี่ยพี่นี่เลยเฉยไหนก็ต้องจีนี่ไทยเองไทยมันดีเยอะเองเลยเยอะมันดีตัวเองเลยตัวมันดีเล่นเลยเล่นมันดีนี่เลยเพราะที่ขนาดกูว่าไทยนี่เลยกูยังมันดีไทยเองสามมันดีเราเองเรามันดีอากงน้องตีนี่กูรู้เลยแต่จีตัวละจ้ากูใส่เสียมาลู ไม่รู้ยุติยาจีลูกชายนี่ดูไปเลยเถียงชาลามาเถียงชาลาไอ้เถียงชาลีเราอกงลงไล่ไปแล้วตัดดีเนี่ยตีนี่มาสวยสวยเมียเมียตัดดีเนี่ยตีนี่มาไปรู้ตีนี่มั้ยเลยเอ้ยเราเว็บเรื่องใดตัดดีปัตตานาลูกคนเลยตัดดีปัตตานาตัวนั้นตัดดีสวยสวยเมียเมียเนี่ยเช่นไหนนี่เราก็ ตัดดีปัฏฐานะโลกเข้ามาเลยอุดรยานาบริษัททีนี้ก็ลักษณะเราเนาะแต่บรรลุเบี้ยวมาเลยส่วนนี้ทุกบริษัททายเองทายมันตีบ้าเย็นเย็นมันตีบ้าตัวเองตัวมันตีบ้าไล่นั่นมันตีบ้ากุยเองกุยมันตีบ้าใส่สัมมันตีบ้าเอ้ยเราก็เป็นบริษัทปานีโลเบี้ยวเองกายานุปัตตนาตัดดีปัฏฐานอ๋อกายาสุดาขันธ์กูอนุปัตตนาสุดาอสินเดชัย ขณะกูยังเอามาส่วนเบี้ยตัดดีนี่เนี่ยมันดาวกูกายานุปัตตนาตัดดีปัฏฐานโลกคอเลยบางทีโลกกายานุปัตตนาตัดดีปัฏฐานกูมุยาพิจารณ์ว่าตัดดีเนี่ยสร้างมาโลกเบี้ยอะไรส่วนทุกเรื่องทายโลกทายมันไม่ตีโลกทายเองพิจารณาเลยมียาเก็บีตัวเราก็ตัวมันไม่ตีตัดดีกินเลยโลกขลุ่ยได้บางช่องแค่จ้าเก็บบางเลยมียาเก็บบางบีว่ามันไม่จะหูละอีได้ยังแต่ขณะกูทายนี่ไปไม่โลก อดุยสิกาเชียบยามีหัวยาวพี่ยาวหัวเมียวยาวดีเมียวยาวหัวเงี้ยวพี่ยาวหัวในงานดีในงานยาวเนี่ยเราไม่เย่กูไทยน่าเราไทยมันดีเหรอกูยันนี่เราเยี่ยมมันดีเหรอที่โบสถ์เราก็กูตัวนี่เราตัวมันดีเหรอมาดีบูตัวมันมาดีเราขลุ่ยได้แค่บุราเราไม่ใช่บุราที่เดชสุเลยชาวเทียจาเราไม่ใช่แค่บุราที่เดชสุเลยอีอีเรนมีเราไม่ใช่บุราอีท่าเป้อากงโลอันนี้จอย ขณะกูเอ็กกูอเมียลูกชายนี่เนี่ยอย่าบอกมาตัดดีเกินตัวอะไรด้านเนี่ยอย่าอารมณ์นี่ฟังมาพี่รอชั่วๆกูนะเว้ยตัดดีที่เจ็ดตัวอะไรด้านเนี่ยรู้ไหมจ๊ะเอ็นอะไรพิเศษรู้ดีนะเฮ้ยนะจ๊ะเมนูกว่าเนี่ยเทียนชาเนี่ยกูอเมียกูเมนู
ตติลีเนี่ยสร้างมาเฉยในตติซ้วยทายไอ้ล่ะกายานุปัสสนาตติปัฏฐานโนขอเลยบาเจ้าโนเลยไอ้ตติปัฏฐานโนซ้วยๆเมี้ยๆแม่นล่ะหรอยุติยาเนี่ยหลุช้าณีตะเนี่ยยุญญาติอกุนั้นเนี่ยยุติตอจาลั้นน่ะบ่ปูตอจาลั้นเนี่ยยุติหนอกแต่ลั้นน่ะบ่ปูหรอยุญญาติปฐมฉีลั้นมากูก็ไอ้ยุติผิดเป็ดฉุบทอดพี่รอนอกลั้นเนี่ยฉีลั้นมานอกยุคก็อติบ่ล่ะ ปอล่ะได้อติยุคก็เลยผิดปอฉุบเย็นพี่นอกแต่อติยุคนี่บ่สักกะไหนสักกะไหนมาไม่รู้อยู่มาผิดไล่ปอไล่ฉุบยิงไล่มวยไล่ရှင်ไล่ตีไล่ဆိုတဲ့သဘောလိုပဲတဲ့ဟောဒီယုတ်တဲမှာအသွေးသားရှုပ်ရတယ်စက္ကန့်နဲ့ဖြစ်ပြီးတော့ပေါ်လာပေါ်ပြီးချုပ်ပြောက်ပျက်စီးနောက်တဲ့အติยุคนี่ပေါ်လာတယ်ဆိုတာကိုစက္ကန့်တိုင်းဖောက်ပြန်နေတယ်ဆိုတဲ့သဘောအမှန်မင်းတို့သိအောင်လို့ရှုခိုင်းတာโอเค အမှန်တော့အဲ့ဒီမှာမတွေ့နိုင်ဘူးလားတွေ့နိုင်တယ်နော်မှန်ပြီးရောနောက်မှပြင်မယ်တို့ပြိဿာကာယ ानु ပသနာသတိပဋ္ဌာန်ဘာကြောင့်မှတ်ရတယ်ဆိုတာသဘောပေါက်ပြီလားသဘောပေါက်ပြီဒါဆိုရင်ဒုတိယနာပြိဿာတွေအခုကာယ ानु ပသနာသတိပဋ္ဌာန်ကိုစောင့်မှတ်လိုက်တာနဲ့သို့စောစောကနေပြောင်းလာပြီမေးလာပြီအခုဒုတိယနာပြိဿာခံစားချက်တွေအရသာတွေခန္ဓာကိုယ်မှာစောစောကလာတော့အခြေအနေအခုချိန်တူသေးလားအခုပဲနဲ့နေ
ကိုယ်ကလည်းကိုထာသာအကုန်မေးအကုန်လေးပါတယ်ဖရာပဲဖြစ်မှာပဲဟုတ်တယ်မလားအဲ့ဒါဆိုပရိသတ်ကြီးဒုတိယနာပရိသတ်အဲ့ဒါတွေကလိုချင်လို့ရတာလားမလိုချင်လို့ရတာလိုလို့ချင်တာမလိုချင်မိမဲ့နေလို့ရလားဟုတ်နေလို့မရဘူး ဒါဆိုရင်အဲ့ဒီခံစားနေရတဲ့ပူတာအေးတာနာတာကျင်တာကြိုက်တာခဲတာထုံတာကြောက်တာတင်းတာမှန်သမျှအမြဲတမ်းရှိတဲ့အရာလားပျက်စီးမဲ့အရာလားအလိုရှင်းလိုက်တာပြိဿယ်အဲ့ဒီပျက်စီးတယ်ဆိုတဲ့သဘောနေသည်ဘုန်းကြီးဟောစရာတော့မလိုဘူးအခုပြန်ပြင်ထိုင်ကြည့်လိုက်ကြောက်မသွားဘူးလားဟောဒါဆိုရင်အဲ့ဒီခံစားနေရတဲ့ခံစားချက်ဝေဒနာအလိုသည်မြဲတဲ့အရာလားမမြဲတဲ့အရာလား ยุคเล่มันเมียวยุคกูไม่มีปอนาเดขันษาจักเวทนามันเหมียก็ย่อเปี้ยซะล่ะไม่มีครับปริตัยมันเมียวสรอกโธปริตัยชัดๆอกุโหลเลยตีได้ล่ะไม่ยินตีได้อติก็จ๋าเนาะนี่ที่แต่กองเนี่ยบลาวกองเนี่ยโธปริตัยซ้นๆก็เปล่าได้ยุคติช้างเองยุคกูมั่นสิทธิ์ชินช้างเองสิทธิ์กูมั่นอกุยุคกูมีพี่တော့เวทนานี่ทีนๆช้างๆขันษาไม่ได้หรอก เวทนาดิเทนิชาชาขันธ์นี่อะไรกันโดติยานาปริตเวทนาปေါ်ลาบีนิสัตลาบีโซเรกะไอ้เวทนาสิโอสิทธิ์หยอดล้าไม่หยอดอะไรเฉยมาโดปริตสิทธิ์กูยินไหนเลยล่ะมะลีดิกะนี้ญาณเนี่ยบาเมปาอูมะเลไม่ติดอูงาดิญาณอติติยายเข้าทูมะมะลีมะนับปัญญายเป้ามาเป้าโลชินเนาะงาก็มะนับปัญญาบาลีเวอูมะญาณนี่เตียเวยเอาเนาะตุดิบงอยู่จั่นเลยหลุเมมะจั่นเลยมะหลุรอบูฮะล่ะ စိတ်ကိုယ်ရင်ပြီးတော့နေနေတဲ့ပုံကိုယ်ကြီးကြိုက်သလောက်ဖြင့်ခြေတွေပေါက်ပေါက်ထီတွေပေါက်ပေါက်အာကြိုက်တဲ့ပတ်စံကြီးရရင်သမ်းမာတဲ့ဝေဒနာတစ်ခုသာပြင်းပြင်းထန်ထန်နှိပ်စက်ခံရရင်အဲ့ဒီစိတ်ကိုယ်ရင်နိုင်လေးလားစိတ်ကဘယ်ရောက်သွားလဲအဲ့ဒီခံစားနေရတဲ့နေရာမရောက်ဘူးလားရောက်ပြီဆိုတော့ပြိတ္တရဲ့ဒုပြိတ္တရုပ်စိတ်ဘယ်ဟာထင်ရှားလဲစိတ်ကဘယ်ရောက်နေလဲ เวทนาကိုမိပြီးတော့မှထင်ရှားတာဖြစ်တဲ့တော့အဲ့ဒါကိုလည်းမင်းတို့ကွာတဲ့ရုပ်တင်ရှားတော့ရုပ်မှတ်ဝေဒနာမမှတ်လည်းလို့ဘုရားမဟုတ်ဘူးရုပ်ကိုမိပြီးပေါ်လာတဲ့အဲ့ဒီဝေဒနာပေါ်လာရင်လည်းဝေဒနာနုပသနာတတိပဌံတဲ့အဲ့ဒီဝေဒနာစီကိုစိတ်ကိုပို့ရတော့လို့သလားရောက်မနေဘူးလားရောက်နေတယ်အဲ့ဒီရောက်နေတာလေးကိုပရိသတ်ကြီးပူတယ်ဆိုရင်လည်းပူတဲ့ဝေဒနာလေးကိုစိတ်ကတီးခံစားရင်လည်း ปูราหูนี่ซ้องพี่တော့โกชิมาเป็นปริตัยอย่างวุฒิทุกข์ก็จี้พี่แล้วญูงงก็ท้อพี่แล้วเปลืองนี่ดุโลเป็นปูได้เวทนานี้สู้สึกก็ย่องพี่แล้วปูเลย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 อะอีนเลยอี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 เลยไก่เนี่ยไก่เด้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 สู้ๆไส้ๆหมัดจี้สู้ๆไส้ๆหมัดไล่พาอโจทุเลยอ๋อปูนี่แหละไอ้เวทนานี้ปูๆพี่แล้วปูลาได้ตะบอกูเลย ဒုပရိသခန္ဓာထဲမှာတွေ့တယ်အဲ့ဒီဝေဒနာကြီးတပြင်းတပြင်းနဲ့ရော့ကျသွားရင်လေရော့ကျသွားတာကိုခန္ဓာထဲမှာတွေ့တယ်
ဟာရောလည်းမရောပူလည်းမပူဒီတိုင်းကြီးပဲပူမြဲပူနေတဲ့ငင်းငင်းမဲ့ပူနေတဲ့ဆိုရင်လည်းတည်တည်တဲ့သဘောကိုလည်းတည်တယ်ဟောဒီဝေဒနာကရောပြိတ္တရေမြဲလားမမြဲလားမမြဲဘူးဆိုတာကတော့ပြိတ္တရေငင်းငယ်လေးတွေကအနိစ္စစာထဲမှာမကြားခဲ့ဘူးလားဟာအဲမြင်မြင်သမျှသင်္ခါရအနိစ္စဘုန်းကြီးတိုင်းမဟုတ်ဘူးလားစာထဲကအနိစ္စမမြဲဘူးဆိုတဲ့စကားလုံးကြီးဝေဒနာဒုက္ခသနာသတိပဋ္ဌာန်မှန်ရင်လည်
Anisa, Kanarema, Tweet of Sharama, Jonan Quedelu, Kore, Anisa, Tweedelu, Kore. He Waiboga, Anisa, Hori Kanaguma, Tweema, Anisa, Aselu, Kore. Juarema, Quedi, Jonan Queda, Mishimula. The Jodi Alima, Babi Joey, Hakwa, me, we better Namia, Yiji, when you're low, me, Jodi Ajiga, Quada. ခန္ဓာကိုယ်ကြီးပေါ်ဒီခန္ဓာကိုယ်ကြီးကိုဖြင့်ဖြင့်မှန်းသိနေတာကစိတ်ပေါ်အဲ့ဒါစိတ်ဒရဏံဩခန္ဓာကိုယ်ကြီးကယုတ်တရားယုတ်မှန်းသိတာကနံတရားဒါပဲယုတ်နဲ့နံပေါ်ကွာဆိုပြီးတော့ရည်ရွယ်ကြံတဦးနဲ့ယုတ်နံကွဲနေတယ်လို့ပြောမရှိဘူးလားအဲ့ဒါစာကွဲတယ်ပြိတ္တိုက်တချို့ကတရားနာရင်လည်းကွဲတယ်နာကွဲတယ်တချို့ကပြိတ္တိုက်ယွာလည်းမပဲသူပြောကိုပြောကြားရင်လည်းရည်ရွယ်ကြံတဦ
ဒီကြာမှတ်အဲ့ဒီတလုံးလေးနဲ့ခန္ဓာမှာကွဲတဲ့ယုံနာမတွေ့ဘူးလားရှင်းနေအောင်တွေ့တယ်ဒါကြောင့်ဝေဒနာလည်းမမြင်ဘူးကွာဝေဒနာလည်းအနေအဆဘယ်ဆိုတဲ့သဘောကိုသိဖို့ရန်အတွက်ဟောယုတ်ကိုမိပေါ်လာတဲ့ဝေဒနာကိုစူးစူးဆိုင်ဆိုင်မှတ်တာကိုဝေဒနာနုပ္ပတနာတတိပဋ္ဌာန်လို့ခေါ်ပါတယ်ဘာလို့ခေါ်လဲ ခက်ခက်သလားဘဝထဲမှာဓမ္မတွဲဖို့လေဘုန်းကြီးတို့တတိပေးပြီးပြီကိုယ်နဲ့လိုက်တာကိုယ်တွဲဖို့ရန်အတွက်လေမနေ့ကသမထဘာဝနာပေးခဲ့ပြီးပြီအခုဝိပဿနာဘာဝနာပေးနေတယ်အလွန်လွယ်တဲ့စကလုံးတွေကိုရွေးပြီးတော့ပြောနေတာပါခက်တယ်ဆိုရင်လည်းမနက်ကဆက်ပြောရမှာပဲပြီးတော့ကာယ ानु ပဒနာတတိပဒံကိုယ်အမူအရာဖြစ်တိုင်းမှာကောင်းစွာသိအောင်မှတ်ရမည်တဲ့သိပသွားဘူးလားကောင်းဆိုလက်ပါဝေဒနာကောင်းစွာသိအောင်မှတ်ရမည်ကောင်းဆိုလက်ပါဝေဒနာကောင်းစွာသိအောင်မှတ်ရမည်ဝေဒနာဆိုတာကပြိတ္တရေကောင်းတဲ့ခံစားချက်ဒုက္ခဝေဒနာမရှိဘူးလားတခါတခါရတော့ပြည်ဆိုင်အဲ့ကောင်းတဲ့ခံစားချက်ဝေဒနာကိုလိုချင်လို့တော့မှတချို့ဖိန်းရှူရတာလို့ထွေထွေဝေဝေအရက်တော့ရတာတော့မရှိဘူးလားဒါပဲပြည်ဆိုင်အဲ့အရက်တော့ဖိန်းရွှင်နဲ့ပေါ်လာတဲ့ရုပ်ရဲ့ခံစားချက်ကိုဖိနှင်တက်ချင်လို့ဝေဒနာကိုရှာအဲ့ဒီဝေဒနာလိုချင်လို့လားမလိုချင်လို့လားလိုချင်တာကဆိုဒုက္ခဝေဒနာကိုမတောင့်တဘူးလားဟေးဒုက္ခဝေဒနာလည်းရှိတယ်ဆင်းရဲတဲ့ဒုက္ခဝေဒနာလည်းရှိတယ်ချမ်းလဲမချမ်းသာဆင်းလဲမဆင်းရဲတဲ့အဒုက္ခမတုခဆိုတဲ့ဥပိ္ပခဝေဒနာလည်းရှိတယ်တဲ့ကြိုက်တဲ့ဝေဒနာလားဝေဒနာမှန်သမျှကရောပြိဿယမြဲတဲ့အရာလားမမြဲတဲ့အရာလားဟေးဝေဒနာလည်းမမြဲဘူးတဲ့ရုပ်လည်းမမြဲဘူးဆိုတာတတိပဒံနှစ်ချက်သွင်းလိုက်တာနဲ့မသိဘူးလားသိတယ်သို့တော်ပြိဿယကျွတ်တော့ဘုရားမေတ္တာများဘလောက်အားကြီးလဲဆိုရင်အခုဝေဒနာနုပဒနာသတိပဒံဒုပိဿကိုပူရင်ပူတဲ့နေရာစိတ်ကိုပို့မှတ်ပေါ့ပူတယ်မှတ်ကိုက်ရင်ကိုက်တယ်မှတ်ပေါ့ဆိုတော့မမှတ်များမမှတ်နိုင်ဒေါသဖြစ်ပြမကောင်းဘူးလားဟာဘုန်းကြီးရတယ်ကွာပူတာကြီးဒီလောက်ပူနေတာဓာကြီးပဲမှတ်ခိုင်းရသလားကိုက်တာကြီးဒီလောက်ကိုက်တယ်ဓာကြီးပဲမှတ်ခိုင်းတာတော်ပြီကွာမမှတ်တော့ဘူးဆိုစိတ်ကုန်စရာမကောင်းဘူးလားသိတယ်ခင်ဗျားတို့စိတ်ကိုဘုရားဟောလွန်ခဲ့တဲ့နှစ်ပေါင်း2500ရာကျိုးတည်ပြီးသားဒါကြောင့်ဘုရားလေအေးတဲ့ဝေဒနာပေါ်တော့လေဝေဒနာ ਉ မှအဲ့ဒီဝေဒနာ ਨੁ ပဒနာတတိပဌံ ਉ မင်းတို့မစွန့်နဲ့ငါဘုရားမင်းတို့ကို discount ချပေးမယ်ဘုရားပြိတ္တရေမချပေးနဲ့ခင်ဗျားတို့ discount ချပေးရင်ဆိုင်မှာဈေးဝယ်တဲ့လူတွေမကြက်ဘူးလားအဲ50ရာခိုင်နှုန်းအာ25ရာခိုင်နှုန်းချတယ်ဆိုရင်မြတ်စွာဘုရားရဲ့တရားလည်းအဲ့လိုပဲချပေးမယ်ဒုပိဋ္တာဝေဒနာတွေပေါ်လာရင်ကွာတဲ့ဥမာစက်ကြောနဲ့တက်မယ်ဒူးလေးကိုက်မယ်ခ
खाले नामे पैकाले आओ में छिमिया ले चेने भी के कुनारी मम्याला म्याले गजा डोब दे फेने लो कुमें खाया वेदना उठे जाया मैं सो भलाओ बे जो वेदना अखाया अखा जो निया मसी हुआ एरी निया गो मबा एरी वेदना मदे अखा जाए श्या मागा लो भाने मबासी ने तो काने मबासी ने लोभा मबासी ने तो चुआली वेदना कहीं कहीं दे मैं ไก่ได้แล้วตีเอามั้ยย่อตัวได้แล้วตีเอามั้ยซะนี่ตะจุยอกเนี่ยไอ้ห่ากูเวนหน้าตองไปแล้วค่ะเนี่ยมันไปเองมั้ยเนี่ยที่กันน่ะกูอ่ะเตียถ่ายมาတော့ไก่มันลาอูล่ะไก่ลาတော့คราวนี้ตุ๊ปัดดิปรมาတော့ไก่เนี่ยไก่เนี่ยมั้ยนอกจากเราปริตัยเจนเนี่ยดูเนี่ยยังไม่ผิดอูไอ้ไก่นี่เนี่ยวินซานเนี่ยมั้ยอ๋อมันยอมชิเตตัวลาบิไก่ดิไก่ดิอย่าเราปริตัยไก่ดิไก่ดิมั้ยอันนี้ไปจริงกึ๊กซ้อไก่เนี่ยไก่เนี่ย
ဒီလိုမျိုးတွေ့တယ်ပြန်ပြီးအဲယောဂီကြီးလိုက်တာနဲ့ဒီယောဂီတော့ရံပြင်းနေပြီတို့ပြိတိုက်မေတုနဲ့ရံပြင်းနေတာဝေဒနာနဲ့ရံပြင်းနေတာဝေဒနာနဲ့အဲ့လောက်ရံပြင်းနေမှာတော့ပြိတိုက်တရားတွေးပါမလားမှတ်ခိုင်းတာကရံပြင်းမဟုတ်ဘူးအဲ့ဒီဝေဒနာရဲ့တိုးလာတဲ့သဘောတိအောင်ကျော့သွားတဲ့သဘောတိအောင်တည်နေတဲ့သဘောတိအောင်ပြတ်သွားတဲ့သဘောတိအောင် เวทนาเนี่ยอเนกสะเว้ยဆိုတဲ့စကားကိုခန္ဓာထဲမှာရှာခိုင်းတာမမှတ်လို့ရပါမလားအေးဒါကြောင့်အေးအဲ့ဒီအချိန်မှာယောဂီကခဏခဏနှိမ့်ဆက်လာတော့လေဖယားနဲ့တိုင်တယ်တဲ့အာတယ်နေနေရှင်ဖယားတပည့်တော်ဒီသူများအောင်များတရားမတွေ့အောင်နှောက်ရက်ခင်ခွင့်လုံးပါဗျာတပည့်တော်တရားတိုင်တယ်ဒီဒူးကြီးပဲကြိုက်နေပါတယ်ဒီတခါတော့ဒူးမကြိုက်အောင်စောင့်ရှောက်ပါဗျာနောက်ဆုံးဖယားအထိမတောင်းဘူးလားတောင်းမိမယ်လို့ပြိ
ตาหมักกระเดะก็โลภกินอ๋อวิบัตตนาหมักบาเลยสู่ดามาตูอ่ะลาแม้วินดาอ๋อบลาบ่ยันดาพญาสีดาโลภเนี่ยไม่ต้องดาอ๋อล่ะปลิงาตัวก็อิสิเวพญาเนี่ยก็เนี่ยขวัญญีปี้ๆหละสิกางาทุไก่มาหมู่ผู้หละแม่จีณีบ้ามาล่ะมณีเนี่ยขาจะတော့ปริไตณีไหนอมณีพญาเนี่ยสู่ต้องปี้แล้วก็ห่มไม่ติดอ๋อดีกูก็ไก่ลาญาณนี้จ้ะเนาะไก่ไก่ไก่จีนะไก่ตองงาเนี่ยแม่มณีတော့อ๋อสู่อิงจีเนี่ยตนายเย็นเลยไม่เป็นไหน ยันว่าแต่การเนี่ยพงศ์นี่อ่ะดีบะบี้มาชื่อมะดีบะชื่อมามาติได้อ่ะมะดีอ่ะยันว่าไม่ทายอ่ะเนี่ยปริไตพงศ์นี่ดีบะบี้มาเทนได้ตาเนี่ยตะเพียงเนี่ยก็ไม่เห็นเลยพงศ์นี่ญาติเนี่ยตะบะพงศ์นี่ดีบะตัวพงศ์นี่ไม่ชื่อเลยก็ไปไปพงศ์นี่เผ่บ้านเนี่ยไม่ชื่อเลยเผ่บ้านเนี่ยพงศ์นี่ไม่ชื่อมาเดี๋ยวนายนี่จะเจ็ดแล้วนี่มะลีตองนายนี่กว่าชื่อดีอ่ะมะลีตะนายนี่บะลุลุไม่มะเลยปริไตดูเนี่ยพงศ์นี
ตัวนี้น่ะไม่ดีอูตนาหิมะกะลောက်တော့ဘူးဟုတ်လားသူ့သိနေသူပြန်ရမနေဘူးလားအဲ့ဒါဝေဒနာကိုလောဘတက်လိုက်တာနဲ့အစိမ်းပြေးသေးရလားဒီဖခင်ရဲ့မေတ္တာလေးပြောခြင်းလို့ပါမင်းတို့ကတဲ့ဝရိယလေးစိုက်တတိလေးလိုက်ပြီးတော့စူးစူးစိုက်စိုက်မှတ်ကြည့်ခန္ဓာရှိရင်ပြိတ္တာရေဝေဒနာမရှိဘူးလားသို့တော့အဲ့ဒီဝေဒနာကိုကြောက်လို့ရပါမလားမရဘူးဘုရားကဒစ်ကောင့်ချပေးလိုက်တယ် มีโนลีเนี่ยวริยะแลใส่ตติแลไล่มัดบาเนี่ยแกเนี่ยไอ้วิเวทนาเนี่ยตะบองก็ชีแลไม่ตู้ผู้น้อมแลไม่ซู้ผู้ดีใจนี้โหเป้ปู่หมู่อี้หมู่นี่ไหนเสร็จนี่เลยส่วนเนาะอ๋อมะดิเค้าเนี่ยโตใจได้สกะลงเวทนาวิคขันเบตวะอมนติกาเรณะวิโนติตวะญะมาโนเปียนพี่โนกว่าเนี่ยไอ้วิเวทนาโหณะลงไม่ทวินเนี่ยတော့เป้เผาไล่တော့ ในโลกมันเดินเราไปเผาไล่တော့ဆိုမြန်မာလို့ရှင်းအောင်ပြန်ပြင်ထိုင်လိုက်ပါကွာကဲပြန်ပြင်ထိုင်လိုက်တော့အခုပဲထိုင်ကြီးမသက်သာဘူးလားအဲ့ဒါမေးသိမှကိုရင်ပေးတဲ့အခွင့်အရေးမဟုတ်ဘူးဖျားပေးတဲ့အခွင့်အရေးဆိုတာကဖျားဒီမနိုင်တာကိုခိုင်းသလားမခိုင်းဘူးအဲ့တော့မနိုင်တာကိုမခိုင်းဘူးဒစ်ကောင့်ချပေးလိုက်တယ်ပြန်ပြင်ထိုင်လိုက်ဆိုတော့ခုနကကြိုက်တဲ့ဒူကြီးကြိုက်သေးလားအစာနေပြန်မှန
लोभ ने ले मम्मा ने ढोला ने ले मम्मा ने दोगा ने ले मम्मा ने पोया पोया वो सही सही बिरो मबाने ऐसी नियमा ये चीजों का तो वेदना ने क्या लाए लिंगाली दबाई बोला जामी लाइसो वरिया साई
ตติไลภิกขัยเมอองชุยะมีวริยะไสตติไลภิกขัยเมอองชุยะมีอ๋อวริยะเนี่ยบาเนี่ยด้วยอ่ะมะเนี่ยตติเนี่ยด้วยอ่ะมีปริไตตติရှိတယ်วริยะเนเลยဆိုရင်เนี่ยတရားမတတ်ဘူး वरिया आगाउने तटी मबाऊ सो यो तया दुई बा मला ताजो वेदना अनुपदना तटी बथम जो मय नो वरिया गा ले टू लाई बा रे तटी गा ले कट था बा एरी वरिया ले तटी प्याई लावी नाई लावी सो ये सो सो पुमु एमु काई मु सो रे वेदना रे ममे जे सो रा को होरी खंडा मा बे कोराई क्वे रे कोराई ट्वे रे अनैसा ये तबो को ट्वे बा लेम मे के पाला माला အခုပဲဒုပ္ပရိသအနိစ္စမမြဲဘူးဆိုတာကိုယ်ခန္ဓာကိုယ်မှာမတွေ့ဘူးလားကဲမလီမမြဲတာမှာသင်္ခေချာချာကြီးအမလီအနိစ္စမမြဲဘူးမှန်လိုက်တာစောစောကငါအေးရလားတော့ကောင်းလိုက်တာတတ်တောင့်တတ်တာအခုကိုယ်လာပြီးအေးလာပြီးကြိုက်လာပြီးမထင်ရှားဘူးလားကဲအဲ့ဒီဝေဒနာတွေနှိမ့်စက်နေတာပြိဿရေဆင်းရဲလားချမ်းသာလားဟောဆင်းရဲပြီဆိုတော့ကစာတဲ့ကဒုက္ခအခုခန္ဓာမှာကိုယ်တိုင်မတွေ့ဘူးလား ถ้านายเนี่ยตื่นน่ะเนาะปริตัยไม่เห็นนี่สังฆามณิสวยสัตว์ตื่นดิตะโจ้ไม่คันนายเนี่ยเซมนาทีแล้วก็สัตว์ไม่ตื่นหูล่ะบาเปิ้ลรู้แล้วสิหอยขันนาก็สักกันไล่ขึ้นไล่ปอไล่ชုံไล่ไล่วินนาดิขึ้นนี่ล่ะไอ้มาแล้วขึ้นเนี่ยยုံมาแล้วขึ้นเนี่ยลำมาแล้วขึ้นเนี่ยซีมาแล้วขึ้นเนี่ยพ่อนี้ตัวตติไม่กัดโลไม่ตีดาตติกัดไล่ดาเนี่ยยုံเยอำมันใส่เยอำมันปอดาเว้ย အခုတတိလေးတစ်ချက်ကနားလိုက်တာနဲ့ကိုပြိဿရေနာရင်ပတ်လာတော့ဒုက္ခမသိဘူးလားခေစာထဲမှာမြတ်စွာဘုရားအစာတည်းကယုတ်ခန္ဓာကြီးဒီဒုက္ခလို့ဟောသလားဒုက္ခလို့ဟောသလားအခုဒုက္ခတွေ့ပြီလားသိပြီလားစာထဲကဒုက္ခအခုမတွေ့ဘူးလားခေဒါဆိုရင်ဒုက္ခတွေ့ုံနဲ့မဟုတ်ပြိဿရေဝေဒနာကိုဆက်မှတ်သွားလိုက်တာအနတ္တတဲ့အနတ္တသဘောရောထားနေပါမသွားဘူးလား แกอนัตตะเมียนมาเปลี่ยนไปโลเปลี่ยนมาแม้อนัตตะอโซเมียได้แกอโซเมียดาบาวอโซเมียดาเลยเข้าใจบาวอโซเมียดาเลยเค้าเค้าว่าโยไล่ดาอนัตตะเอาไอ้โหลเปลี่ยนมาเปลี่ยนบรรลุนาได้มั้ยเนี่ยผิดจินดาเลยไม่ผิดอ่ะไม่ผิดจินดาเลยผิดอ่ะไอ้น่ะบาเลยอนัตตะโดบริตะอกุ ခန္ဓာနေရာတဲ့ဝေဒနာမျိုးစုံဖြစ်ကျင်လို့ဖြစ်တာလားမဖြစ်ကျင်မဖြစ်တာဟောမဖြစ်ကျင်တာလေဖြစ်နေရတယ်ဖြစ်ကျင်တာကသတ္တောတ္တတာတွေမဖြစ်ကျင်ဘူးလားခေတို့တရားနာပြိဿအခုထိုင်ပြီးတော့တရားနာခိုင်းတာနဲ့စာရင်လေကျုပ်ကဒီသားမှာအကုန်လုံးကိုယ်မွေရာလေးနဲ့ကိုယ်ခေါင်းလေးနဲ့ခြေပေးမယ်တဲ့ဘုရားနာခြင်းနဲ့ဟမ်အရှင်ဘုရားရင် ထိုင်ပြီးနာမယ်ဆိုအဲ့ဒီလိုမှုရလေးနဲ့ခေါင်းလေးဆိုအရှင်ဘုရားဟောသမ်းမှာတညာလုံးတပြီးတော့မှောက်ရပက်လက်အလှည့်ကြနာမယ်ဟုတ်လားပြေပရိသတ်ရေဖြစ်ကျင်တာကတော့ချမ်းမြမ်းသာသာလေးဇင်ကြီးနဲ့မထိုင်ခြင်းဘူးလားအခုနာနေတဲ့အခါကျတော့ဖြစ်ကျင်တာဖြစ်ရသလားဖြစ်ကျင်တာလည်းမဖြစ်ရမဖြစ်ကျင်တာလည်းအေးအဲ့ဒါပဲပရိသတ်ရေဘုရားကြီးရဲ့မှာဆိုရင်တော့အောက်ကကြောက်ပြားနဲ့ဒီမှာ
ပါပဲပြီတော့ဒီနေရာလေကောင်းနေတန်နေတော့မရဘူးလားရပါတယ်ဖြည့်တဲ့ဖြည့်တဲ့ဆရာကြီးပဲဟုတ်တယ်မဟုတ်လားမဖြည့်တဲ့ရင်ဒီလောကလုံးကျင်းတဲ့ဆရာတခုမှမရှိဘူးမိဒီမကိုရင်တော့ကြိုက်မှကြိုက်ဟုတ်လားအဲရခိုင်လိုပြောရင်ကြိုက်မှကြိုက်ဟုတ်လားဘုရားကလေလေဒီဘက်ကလေလေပန်းကားတော့မလို့ကဲဒုပ္ပဒေသဝကြိုက်လားမကြိုက်လားအေးဒါပဲနေတဲ့ကျင်းတဲ့ဒါပဲသို့တော့ဖြည့်ချင်တဲ့အတိုင်းဖ
Eri anada sura sabo ko ti yin ayan an lo paw ma jin nat aw phi tat de anada sabo ko ti yin bo manik ga pe kae de le mat mi u la ha anisa anada bo anisa dukha anada byo kae de le lu tiao ga lo ko ma lo tama ri byo ni bi a ko lo tama ri ko ka pya ya pya byo ni bi phet ni bi so yin paraita yin jin nat la ma jin nat la ma jin nat daw do paraita ga sait the ma phi da mya la pyan tou da mya la You don't know, Quayan don't know, she don't know. Quayan don't know, two jar.
तू ले मजा वे ने भया ये ने जी बारे दिवसा जी अगु तो बामा तो आऊँ ना तो मनी ने बड़ी दाई अगाऊँ ना भेदी मनी का ने ते मिमी डाले मम्मा बताओ पढ़ाले ตุเลติมังงาเลติมาตุเลติมังงาเลติมาตุเลติมังงาเลติมางาก๋องน้องมาติมาตัวเย็นติมาอะอะแล้วก็ไม่เปลี่ยนอูล่ะมันติดกระเดะก็ไปเกเรเอลู่ล่ะผีไล่ไม่ได้เจ้าตัวอาโลนองนี่งาเสร็จทีนี้มาซုံญาอုံးซุซวยซုံไหนล่ะไม่ซုံไหนล่ะบ่ดีโลเนเอานี่งาเสร็จโตตีจ้าတော့มาล่ะ ก็ตัวเนี่ยตัวนี้เนี่ยเนาะไอ้นูတော့မလိုက်ဘူးနေအောင်မှာဟုတ်လားအဲ့တော့ပြောနေတာအနတ္တဖြစ်ခြင်းတာမဖြစ်ရမဖြစ်ခြင်းတာဖြစ်ရအဲ့ဒါအနတ္တပဲမတရားဘူးလားဒါပဲပြိဿရေလူစိတ်လဲအနတ္တလူယုံလဲအနတ္တဒီကနေ့ကောင်းတယ်ပြောဒီကနေ့မကောင်းပြောဒီကနေ့ရမပြောဒီကနေ့မရောပြောဒီကနေ့ဖြစ်မပြောဒီကနေ့ပြဖို့ပြောအနတ္တပဲအနတ္တသဘောသိနေမှာတော့သူပြောတဲ့စကားသူလုပ်တဲ့လုပ်ရပ်ပေါ်မှာမ
ตะเงินเนี่ยนี่ตะเย็นน่ะกบายนี่ตัวสกายเนี่ยเนี่ยตะเย็นเนี่ยเนี่ยดูเนี่ยดูนี่แกอ่ะดูนี่แกพี่รอนี่ตัวอุบงนี่สิดูเนี่ยอะเปญไม่ทอกูโจเนี่ยอะเปญไม่ทอกูตัวบาลุเต็มมาเลยเตียฮ้อล่ะตะเย็นน่ะติดตะเตียฮ้อวาสนาบาละกูเบยอกนี่มันกูตริยะเลยเออตัวกูบ่นี่ใหญ่กูรอเตียน่ามะล่ะเห็นลุบบ่าเตียกระดิ่มบ่ปะละนี่เนี่ยตัวอนิจจังทุกข์อนัตตาฮ้อลุจริงนี่ไอ้อคันอย่างตัวอตันเนี่ยตื่นหน้าก่อน
ဖိုင်ရမဖိုင်ချင်တာလဲဖိုင်ရအဲ့ဒါအနိုင်တာအဲ့ဒါဝေပရိသတ်ကြီးအဲ့တဘောတာပိုင်အောင်လုတ်ထားရင်ဒုပရိသတ်လောကကြုံလာတဲ့မကျင်တဲ့ဆရာအာယုန်လေးပေါ်မှာမနေတတ်ဘူးလားအခုမနေတတ်မဖြစ်တတ်တာဒီအနတ္တကိုစားထဲမှာပဲကွဲလို့ဝိုက်ဖို့ပေါ်မှာလည်းကွဲလို့ ခန္ဓာထဲမှာမကွဲလို့မခံရဘူးလားခံရတယ်ဒါကြောင့်ယုတ်တရားရဲ့လှုပ်ရှားသမျှကိုတိအောင်သတိနဲ့ပတ်ထားပါဝေဒနာရဲ့ခံစားချက်မှန်သမျှကိုအတူအဆုတ်အယော့အတိအပြတ်အကုန်လုံးကိုတိအောင်မှတ်ပါတဲ့အဲ့ဒါဆိုရင်ကာယ ानु ပဒနာလေးကွက်ရှိတာဒုပရိသအရေးကြီးဆုံးအလက်ရောက်ရင်စိတ်တယ်အခုတို့တရားနာပရိသတ်တွေဒီလိုတရားလေးများဟောရင်အမှန်တိုင်းလေကြီးပြင်လာမပြင်လားမပြင်းဘူးလားမပြင်းနဲ့စိတ်တယ်ဘုန်းကြီးတို့ကဒီတရားမျိုးဟောတာအလွန်ပြင်းတယ်မပြင်းလို့လေကိုကပြောနေရတာကိုကြောက်ကိုတီးပီးသားတရားကိုလွန်လွန်လေးပြောနေတာအလွန်လွယ်တဲ့တရားဘုံဘုံတို့အတွက်ခက်တာဘုန်းကြီးတွေအလွန်လွယ်တဲ့တရားတွေလူတွေအတွက်အလွန်မခက်ဘူးလား ဒီတော့ဒုပရိသကဇာအိမ်နေနဲ့နာမဲမလီဘသူကဘာဖြစ်သွားပြီးတော့ဇက်ပေါင်းနဲ့တော့ဘသူကဘာဖြစ်သွားတယ်ဒါမျိုးလေးနာကျင်တာအဲ့ဒါကနာခဲ့တာလေကြာခဲ့ပြီဖာအာမမေတိမကွန်ကြီးဟောခဲ့တာပဲဘယ်နှစ်နှစ်ရှိပြီလဲဒီသူတို့ကမေ့သွားပြီစိတ်နာတယ်နောက်နေ့ကျရင်ဟောခြင်းမှာဟောတော့ဟုတ်လားဖာအံတရားပွဲတွေဘယ်ဘုန်းကြီးစခဲ့တာလဲယန္တိကတော့စဉ်းစားနေတယ်ဖာအံမြို့ဓမ္မသဘင်ဟ
ဒီလိုပဲနားလဲသလိုလို့လာကြုတ်လဲထီအောင်နဲ့တက်နေခေါ်ခဲ့ရတယ်လို့ပဲချောက်တိချောက်ကြတယ်နောက်နေ့ကသာပြီးတရားဝဲတွေပေါ်မလာဘူးလားမလီခုံယူမယ်ဆိုရင်ပြောစရာကြီးဒီဘောလုံးဝဲမှာဘယ်ဘုန်းကြီးနဲ့စတာလဲမေဇိမာကိုကြီးမေဇိမာကိုကြီးတော့အမြဲတမ်းတော့ပဲဟုတ်လားရှေးဆုံးကထိတ်ဆုံးကပဲဘာမှမပြောနဲ့ဟောဒီမြို့မှာကြားလိုက်ရင်တော့ဒီတရားဝဲတွေဒီဓမ္မတပည့်တွေဒီမေဇိမာကိုကြီးန
Ini mah goyi me, cawu kau meh dah. Elok jauh je nara beri dah. Di mah aneka, duka, aneka di pola bodoh. Jodoh aye, lusia aye mah, tadika dah apa. Wiran aye, khanda aja dah mah, tadika dah apa. Agu se, dunia nara beri dah. Agu se di, takah takah India mah doa bula. Oh, takah takah awal di biar meja bula. Maji, puni, piorole, ni mah kau meh piorole. Maninya ni tenai gua, dinya ni tenai ni aku mana mesti, teh kau yang kau jinga mana bandar telung mana. Sini mah biasa biasa mah, macam mana cai mah hoba bu, mabikin ni wah. Kalau beri dai, sini,
ကိုယ်ကဘုရားဟောတာတယ်နော်ဝိပဿနာမှတ်တာရုပ်တခုနဲ့ဟောရတာရုပ်သင်္ချာတော့ရုပ်ကိုမှစိတ်သင်္ချာတော့တခါတခါပြိတ္တိုင်ထိုင်နေတာကတရားဝဲရောက်နေတဲ့စိတ်ကတခါလုံးမပတ်ဘူးလားပတ်နေတယ်တချို့တခါမကြီးနေအိမ်ညာသွားပြီအခုချိန်ဆိုရင်အိမ်ရောက်ဟုတ်ကြီးစတော့လဲနောက်ကြမနေ့ကပြန်တော့လဲနောက်ကြကားမမိတာတမျိုး ပါဘောရောက်တော့နေရာမရလို့နေရာလူရန်ဖြစ်ရတာတမျိုးအင်းရောက်တော့ဟိုလူကတော့ပြေးပြီးဘယ်သွားနေမှမသိတာတမျိုးဒီနေ့လဲနောက်ကြလိုတော့လင်းဆိုတဲ့ကစိတ်ကအင်းရောက်မလားတရားဝဲမှာရှိမလားကဲရုပ်တင်ကြတော့ရုပ်ကိုမှန်တဲ့စိတ်တင်ကြတော့စိတ်ကိုမှန်အဲ့ဒီစိတ်ကရောပြိတ္တိကိုမြင်တဲ့အရာလားမမြင်တဲ့အရာလားစိတ်မမြင်တာဟုမထင်ရှားဘူးလားချစ်တာလဲဒီစိတ်ပဲမုန်းတာရော ပြုံးပြတာရောမဲ့တာရောနှကန်းချွန်တာရောနှကန်းပြန်ပိတ်တာရောဒီဝဇ္ဇတ်တွေဒီရုပ်လွတ်ရသမျှဒီစိတ်ကပဲခိုင်းနေလိုက်တာပြိတ္တိုင်အပြောင်းအလဲတွေမှောက်ချီလန်ကြီးတဲ့ပုံမမြန်ဘူးလားမလီစာပေမှာဆိုရင်ပြိတ္တိုင်လက်ဖြစ်ချက်တီးရင်ခဒီသိန်းအောင်ချုပ်တယ်စိတ်ကကဲကြောင်းလဲမှုတွေမမြန်ဘူးလား ဉာဏ်နဲ့အဲ့ဒီစိတ်ရဲ့အနေအထားဒုက္ခအနတ္တဆိုတဲ့သဘောကိုသိဖို့ဆိုရင်လေစိတ်ထင်ရှားရင်စိတ်ကိုမှတွေးရင်တွေးမှန်းသိပါစဉ်းစားရင်စဉ်းစားမှန်းသိပါစိတ်ကူးရင်လည်းစိတ်ကူးရင်မှန်းသိပါအိမ်ပြန်နေတယ်ဆိုရင်အိမ်ပြန်နေတဲ့စိတ်ကိုသိပါအိမ်ပြန်ပြီတရားကြီးနဲ့ရံဖြစ်နေတဲ့ရံဖြစ်နေတဲ့စိတ်ကိုသိပါအကုန်လုံးစိတ်ထဲမှာပေါ်လာသမျှကိုတတိနေဆွဲပြီးလိုက်ကမှတ်နေ
ไล่เตอไดไปได้เตียดิมาตริปทานเตียไปตลอดมาตริปทานเตียดิเฮ้ดาก็ยุบดาก็นั่นญีนีดาก็ยุบญีมันติดาก็สิทธิ์นั่นบ่กว่าไอ้ดาก็ยุบไอ้ดาก็นั่นเปลี่ยนเนาะยุบนั่นกวยไปโลตะตะลุลุลุไม่เอาสาเร่มายุบนั่นควยโลไม่เอาคันดาเร่มาไปควยโลยาเลยสาเร่มาควยเนี่ยยุบนั่นนี่ไอ้เปลี่ยนย่อเองยุบเนี่ยน่ะดีใต้เนี่ยเปลี่ยนขึ้นตาเลยคันดาเร่มาควยอ๋อชาโมส่วนเอง ยกอบอมาเวทนาบอมาสิทธิ์อบอมาปิสุบันเตะเนี่ยลงว่าไม่ได้ไหนมาติบ่มาล่ะอกุสิทธิ์โดเป็นน่ะสิทธิ์กูตุ้ยจิไล่ตุ้ยนี่แหละสิทธิ์กูเปลี่ยนไม่ต้องหมัดจิไล่ตุ้ยเองตุ้ยเลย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 สิ้นซ้ายเองสิ้นซ้ายเองสิ้นซ้ายเองหมัดจิสิ้นซ้าได้สิทธิ์อาจารย์สิ้นซ้าไหนล่ะสิ้นซ้าเองเนี่ยเป็นผิดปอชุบสิทธิ์กูเองเนี่ยสิทธิ์ปอลาเปียมิหมัดไล่เปียมิหาผิดปอชุบหาเราได้เปลี่ยนเ
ဒီဒါကြောင့်ကျွတ်တို့အားလုံးကလူကြီးတယောက်တို့ဇီဝိတ္တိတွေချုပ်ပြီးတော့သေသွားပြီးရုပ်အလောင်းကြီးပဲမြင်တဲ့အခါမျိုးအော်သူသေသွားပြီပဲလို့မပြောဘူးလားတကယ်သာဝိပဿနာတရားမှတ်သတိပဋ္ဌာန်တရားမှတ်လိုက်လို့အနိစ္စတကယ်ဟောရိခန္ဓာမှာတွေ့ပြီဒုက္ခဟောရိခန္ဓာမှာမြင်ပြီအနတ္တပိုင်ပြီဆိုရင်ပြိတ္တိုက် ကျွတ်တို့ရဲ့ယုတ်နာများသည်စက္ကန့်တိုင်းသေးနေပြီးတော့စက္ကန့်တိုင်းရှင်းနေတယ်ရှင်သမ्या ယုတ်နာမှန်သမ्या သည်စက္ကန့်တိုင်းသေးနေတယ်ဆိုတာအမှန်သဘောတွေ့ပါလိမ့်မယ်ကဲယုတ်ကြီးတစ်ခုလုံးသေသွားမှသေတာဟောရတာဝိပဿနာဉာဏ်နဲ့ခန္ဓာမာသာတွေ့လို့ပြိတ္တဟောဒီယုတ်သည်စက္ကန့်တိုင်းသေးမနေဘူးလားစိတ်ကောမသေးဘူးလားသေနေတယ်ဒါကြောင့်စိတ်ထဲမှာတွေ့ရင်တွေ့ရင် ပြန်မှန်ဒီအောင်စဉ်းစားရင်စဉ်းစားမှန်ဒီအောင်စိတ်ကိုယ်ရဲ့စိတ်ကူးမှန်ဒီအောင်အကုန်လုံးကိုမှတ်ပါတဲ့အကုန်လုံးမှတ်တော့ဒါအကျိုးတရားရတယ်လေဆိုရင်ယုံလဲမမြဲစိတ်လဲမမြဲဆိုတဲ့အနိစ္စယုံလဲစင်းရဲစိတ်လဲစင်းရဲဆိုတဲ့ဒုက္ခယုံလဲငါဖြစ်ခြင်းတာမဖြစ်ရသူဖြစ်ခြင်းတာဖြစ်နေစိတ်လဲငါဖြစ်ခြင်းတာမဖြစ်ရသူဖြစ်ခြင်းတာဖြစ်နေတယ်ဆိုတဲ့အနတ္တသဘောဟောဒီ
ဒီတရားကိုဒီလောက်ပင်မမှန်မှန်ခမမဟုတ်ဘူးဟိုလိုလူငယ်တွေလည်းပါတယ်လူကြီးတွေလည်းပါတယ်အကုန်နားလည်အောင်ပတ်ပြောနေရတာဒီတော့ကာယ ानु ဘသနာသတိပဋ္ဌာန်ပါသွားပြီဝေဒနာ ानु ဘသနာသတိပဋ္ဌာန်ပါသွားပြီစိတ်တာ ानु ဘသနာသတိပဋ္ဌာန်ပါသွားပြီဟောနောက်ထပ်ကျန်တာလေတို့ပြိဿမြင်တယ်မြင်တတ်တယ်မျက်စိမပါဘူးလားကြားတယ်နားမပါဘူးလားကဲနားမှမြင်တတ်သလားမျက်စိမှကြားတတ်သလား
ตวาระเนี่ยอกโนเมียนยาจายานายาสายาติยายัสสินานาเลยาโกสิตวาระ6บาไม่ใช่หูล่ะตวาระ6บาที่ตุอลุตุลุบนี่ล่ะปริตัยตุอลุตุลุบนี่ตุอะตุผิดชุบตัวเราโกอ่ะเห็นไล่ตาเนี่ยเห็นๆนี่ล่ะอกุโดปริตัยไม่เห็นหูล่ะเฮ้ปอนนี่เดียวนี่ล่าไล่ตาเชี้ยนี่ล่ะเว้ยอ๋อ เนเน่นอกมาปั้นหมดตบอจาได้ตัวปั้นนี่ชื่อพี่แล้วใส่แต้มมาไม่คันซาอูล่ะโอ้งาเมษีก็เมียนแต่ตาโอ้ชื่อมาเมียนอัดเดยุบยาดิชื่อโหลเมียนนาบาล่ะโหลเมียตวยมีล่ะอ๋อปั้นโหวาดนาบาได้ตัวปั้นนอกก็อซองยองชื่อเฮ้นอกก็กระดิบาเนี่ยแหละล่าเดต่ออ๋อใส่แต้มบ่ป่าวล่ะอมลีปลินมัวแหละพ่องนี้เนี่ยแหละเข้าใจมั้ยเนาะ เฮ้มันนี่ก็ปานนี่ก็ผ่องๆพี่นี่จะรอผ่องเนี่ยไปเนี่ยมหาสีขึ้นไล่ตาไปได้ลูกนี่เนี่ยเนาะจัญญามามาชี้อ่ะเลยกุกๆๆเปลี่ยนซึ้งซะจิเย็นเนี่ยนอกมาอายุนี่ก็ผ่อไล่ตาล่ะเห็นล่ะเลยไม่เปียวล่ะล่ะเนี่ยนอกมาขันซ้าแจ่ดิไม่ป่าวล่ะไม่ล่ะเห็นเอ้อล่ะได้ขันซ้าแจ่ดิต้องมาปริตัยล่ะเลยโหลเปียวไล่ตาเนี่ยนอกก็ตนามาป่าวล่ะเฮ้ลูกจินไล่ตา ตอนนี้อุปโยธาบาแกล่าได้นอกมาไม่ป่าวล่ะแกล่าละมาละน่ะโกจิเมียได้ญาณญินเนี่ยญาณลงเนี่ยတွေ့ပြီလမ်းဈေးသွားရင်တွေ့ပြီရုံးပေါ်မှာတွေ့ပြီဟာဟိုနာဒီနာတွေ့ပြီကိုကြည့်เมียได้ญาณတွေ့ပြီဆိုတော့ပြည်တယ်လာလာမလာလာပြန်တော့အဖြေပါထွက်တယ်မလီအခုတို့နေမှာလာတွေ့တယ်မုံမလင်းတို့ဒီအခုတို့တို့နေတွေ့မစင်ငါဒီဘက်မလာပါဘူးအခုတို့တော့ရိုးရိုးမို့သွားအခုတို့အတုံးနေဟုတ်လားကဲပြည်တယ် ยินแท้แท้ญัตติสรว่าไม่พี่တော့ญิตะเนี่ยอายุประมาณนี้ส่งเสียไล่ตาลาเลยก้องเลยอาชิเสียก้องเลยมุ่งเสียก้องเลยยุ่งเสียก้องเลยอกุโตรุงนี่กุโตรุงนี่เนี่ยไม่ตัดมาบ่ล่ะเอ้อล่ะเป็นปริตัยดีญินแท้แท้ญัตติเนี่ยอนิจจังอยู่ๆเลยจิญัตติเนี่ยกั้นเนี่ยญินมามาเอ้ปริตัยถ้าอย่างญินแท้แท้ญัตติเนี่ยญินแท้แท้ตบาวะจองญินนาญินนานี้ก็ติเสิกเลยก็ ยินสีเสยเลยปอลาတော့ล่ะเลยมะลากูก้องเลยไม่ก้องกูไม่ส่งจักกูล่ะถ้าอย่างยินแท้ๆญัตติยุติยาเลยไม่เมียนยินสีเสยตั้มแต่ญินสีเสยเลยไม่เมียสรว่ากูติบ่อย่างด้วยยินไล่แต่เฉยมาปริตัยตนามกะอ๋อยินยินเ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 
ဒါနဲ့မဲ့တိုင်းနဲ့စားတဲ့မဲ့ထင်းနဲ့ထီးတဲ့မဲ့စိတ်ကူးရင်လည်းစိတ်ကူးတယ်ပဲမှတ်ပါတဲ့ဓဝရ၆ပါးရဲ့သူ့အလုံးမှန်သမျှကိုအမှန်အတိုင်းမြင်အောင်ရှုတတ်ခြင်းသည်သဘာဝဓမ္မကိုသဘာဝအတိုင်းရှုတဲ့ဓမ္မနုပဒနာတတိပဋ္ဌာန်လို့ခေါ်ပါတယ်ကဲသဘောပေါက်ပြီလားဒါကဝိပဿနာရဲ့အခြေခံပဲရှိသေးတယ်ပရိသတ်ကြီးဒီဝိပဿနာရဲ့အခြေခံ၄ခုမှတ်တယ်ဆိုတာကို ပါပြီနော်မနက်ပိုင်းကျရင်ဘယ်လိုမှတ်တယ်ဆိုတာကိုမှတ်ပုံမှန်ဒီတခါလေးပြေးပြီးတော့ဟောဒီထဲမှာအနည်းဆုံး၅မိနစ်လောက်စောင့်မှတ်ခိုင်းပေးမယ်။ဘာပေါ့လား။ဒီပေးလိုက်ရင်မမှတ်တတ်သေးဘူးသိတယ်။အခုပြောတဲ့တရားတွေကိုနားထဲမှာဆွဲတာနတ်ဗန္တာလေးကိုပြန်ချောပြီးရင်မှတ်ပုံမှန်ဒီအသေးစိတ်ပင်းနဲ့ဒုပိဒ္ဒနဲ့ဘုန်းကြီးစောင့်ပြီးတော့တွဲမှတ်ပေးမယ်။ဘာဖြစ်လို့လဲဆိုရင်
ကျုံနေတဲ့တရားတွေကြုံရင်ကြုံနိုင်တယ်မကြုံနိုင်ဘူးလားဒါကြောင့်ဒီကိရတော့ကလေးတွေကိုပြောတာတယ်ကြုံတော့ကြိုက်တာလို့ရာတော့ယူထားပါဒါမျိုးကိုမပြင်းပါနဲ့ဟုတ်ပြီနော်ပြောတတိပဋ္ဌာန်ရဲ့၄ဘက်ကုလောက်ဆိုသိပြီမို့လားဖြစ်ခိုက်မရှုယုံနံစုဆွေမှုဝင်ရောက်သည် ငါကောင်းနေတကယ်ထင်တတ်သည်ဒါတော့အရှင်ကြီးလေးပါဖြစ်ခိုက်ကိုမရှုရင်တဲ့ယုတ်တရားနန္တရားပေါ်မှာဆွဲမှုတွေဝင်ရောက်တတ်တယ်ဟုတ်ပြီလားဘယ်လိုဆွဲတာလဲဆိုရင်ဒုက္ခနာကိုကြီးကမြဲတယ်ဒုစိတ်ကမြဲတယ်ဒုက္ခနာကိုကြီးနဲ့ဒုစိတ်ကြီးကကောင်းတယ်ငါကောင်းသူကောင်းရှိတယ်လို့အစွဲမှားတွေနဲ့ဝင်တတ်တယ် ဟုတ်ပြီလားအဲဒါဖြစ်ခိုက်မရှုယုတ်နံစု
ဆွဲမှုကင်းပြောက်သည်မမြင်ဆင်းရဲသဘောပဲညာတဲ့ရှင်းတော့သည်ဟောဖြစ်ခိုက်လေမှတ်လိုက်တာပြိဿရေသို့သောမမြင်ဆင်းရဲအမပိုင်မှုဆိုတဲ့အနိစ္စဒုက္ခအနတ္တညာနေမှာမရှင်းနိုင်ဘူးလားမနှက်ပါကြရင်ပူရှင်းနိုင်မယ်ပြိဿရေဟုတ်ပြီလား ဒီနောက်ကတိုင်းဆိုဆွဲမှုကင်းပြောက်မလန်းပေါက်ဆိုင်ရောက်နိဗ္ဗာန်ပြီနိဗ္ဗာန်ဆိုတာပြိဿရေအဲ့ရုပ်ပဲနာမ်ပဲငါပဲသူပဲယောက်ျားပဲမိန်းမပဲဆိုအစွဲတွေအကုန်လုံးကင်းသွားတာအဲ့ဒါနိဗ္ဗာန်ပဲကျွတ်တို့ခံရတာအကုန်လုံးပေါ်လာသမျှအနိစ္စဒုက္ခအနတ္တကိုခံစားနေရတာဒီအစွဲတွေမကင်းလို့ဒါကြောင့် ဆွဲမှုကင်းပြောက်မလန်းပေါက်ဆိုင်ရောက်နိဗ္ဗာန်ပြီအစွဲတွေကင်းသွားတာနဲ့ဝိပဿနာဉာဏ်နဲ့မဉ္ဇဉ်ဘုံဉာဏ်နဲ့အဆင့်သင့်ဝင်ပြီးတော့အဲ့ဒီမှာဒုပ္ပလိတ္တတောင်းတဲ့နိဗ္ဗာန်အဲ့ဒီမှာရမယ်ဒါဆိုဝိပဿနာရှုနီဘုသေးစီတိန်စီထာယမြေဝိပဿနာရှုနီဘုသေးစီ သိသိထာယမြေအခုပြိဿရေဝိပဿနာရှုနီစီကံလေးကမေ့ပြရမှာလားနှလုံးသားမှာသိမ့်ထားမှာလားသိမ့်ထားတဲ့တယုတ္တိသုံးရင်တတလုံးအိယာတွေကလည်းနောက်ဆုံးအထွတ်သက်အတိဘဝရဲ့အကောင်းဆုံးတွဲဖို့အဖြစ်နဲ့ဒုပ္ပလိဇ္ဇကိုစောင့်ရှောက်ပါလိမ့်မယ်ဟုတ်လားဘုန်းကြီးတို့ကိုယ်တိုင်မနည်းကလည်းပြောပြီးပါပြီ ဒီသမထနဲ့ဒီဝိပဿနာနဲ့ပဲဘဝရဲ့အဖို့ဖြစ်တဲ့အတွဲဖြစ်တဲ့ရှာရင်းနဲ့ဘဝထဲမှာတွင်းခဲလို့တရားတော်မဲ့အချိန်ကြားတဲ့ကနေဓမ္မနဲ့ရုပ်ထွက်နိုင်ခဲ့တာဖြစ်ပါတယ်ဟုတ်ပြီလားဒါကြောင့်အားလုံးဓမ္မဆွေတော်မျိုးတော်များဒီလောက်ဆိုရင်ဘုန်းကြီးတို့အတွင်းထဲမှာဇွဲလဲသံဆိုတဲ့ပေးထားတဲ့နာမည်အတိုင်းဇွဲသံဖို့မလိုဘူးလား ဒီနာပြောပဲတရားဆိုတာဘုန်းကြီးတို့လည်းကြိုက်တာပါပဲဒုပ္ပရိသတ်လည်းကြိုက်တာပါပဲသို့တော့ဘဝအတွက်တကယ်အသုံးချရမယ့်တရားကြတော့လက်တွေ့ပါလာရင်လူတိုင်းလူတိုင်းကတွဲခေါ်မှရပါတယ်ဒါကြောင့်ဒီနေ့ဘုန်းကြီးတရားသားတွေကိုအဓိကဦးစားပေးပြီးခေါ်သွားတာပါစိတ်ကြမနှက်ပါကြရင်လည်းပြိသတ်ကြီးအကုန်လုံးရှင်းသွားအောင်ထပ်ရှင်းပေးပါမယ်မနှက်ပါတော့စိတ်အိမ်လေးတစ်ခုရှာလိုက်ပါဦးမယ်ဟုတ်ပြီလား
ဒီကြီးဆုံးကတော့ဘာလို့ဖို့လိုလဲဆွေသံဖို့လိုတယ်တဲ့မနဖာမလာတော့ဘူးဆိုရင်တော့ကောင်းွက်ဒီလိုအောင်ပါပဲကိုရီးယားကားလိုပဲဟုတ်လားဒါကြောင့်အတွေ့လဲမှန်ဆွေလဲတန်ကြပါစေစာယတဝေကဝိမဘမဒတ္တမဟာပိဿဝိပဏိသာရိနောအဟုဝတ္ထာ အယံအမကံအနုသာဇနိသာရဝနှလုံးပြောပြသူတော်ကောင်းတို့ဒုံမေသင်သူတော်ကောင်းအပေါင်းတို့သည်ဇာယထရှုကြကုန်လောမှတ်ကြကုန်လောသင်တို့ရထားတဲ့ယုတ်တရားနံတရားရဲ့အပေါ်မှာသမထဘာဝနာဝိပဿနာဘာဝနာတရားများနဲ့ပွားများအားထုတ်လိုက်ကြပါကုန်လော မဘာမတထသာယောဇင်ဝိပျောရွှင်မွေမိဃာယောကသင်တို့မနေလိုက်ကြပါကုန်လင်ပိစ္ဆာသက်ရွယ်ကြည်ရင်စရာသင့်၍မကျင့်နိုင်လောက်သေးခြင်းရောက်မှနောက်ကာလ၌ဝိပတိသာရိနောအသက်အရွယ်ငယ်ငယ်ရွယ်ရွယ်တတိကောင်းစဉ်ဉာဏ်ပါစဉ်ကာလတုန်းက သာတိသမထဘာဝနာတရားကိုစနစ်တကျမပွားများဖြစ်ခဲ့လေခြင်းကိုဝိပဿနာဘာဝနာတရားကိုစနစ်တကျမမဖြစ်ခဲ့လေခြင်းကိုလို့ခံမြင်တဲ့နှလုံးမသာခြင်းတို့သည်မအဟုဝဒဘူရှိန်ဒေါသဒေါမနဖြင့်တောကအဖျားများသင်တို့မဖြစ်ကြပါကုန်လင် အရာဤသေကဝတ္တမကံသင်သူတော်ကောင်းအပေါင်းတို့အတွက်ဗုဒ္ဓနာပွင့်တော်မူပြီးကြတဲ့ရှင်တော်မြတ်ဘုရားကိုယ်တော်မြတ်ကြီးအစူစူတော်ဤ
Anutadani dada balon laina chien thong ade asong ama ovada dadana di hodi moksha madwe phipa vedo tati. Dhidhita dhuddha bodhina dhune dhava dhamma dhidhana avina dhala seite nasa dhuddha dhuddhi badatha dhara ho dhyana la javare dhyana karma bhaudhura gaudho tome dhidhura gaud abhaudho di dhuddha bodhina dhana dhila samadhi vinyane sashyanto Bhūdhūdhā abhyābhyāgū pīśvāno mūdhā bhyāśya kuramyājī Tandīgāhu athāhu dhāma dhītītāhu dhāsīkhāngā khojā adhā Īmā dhāma dhītāna bhavārema dhāma dvējāre akhāma pīn Mūyē bhavāne lailīo nīre advegūle mamma yuidhābhu lūpāre Adwe mamma yuvi le swetanta le lakvi chintu mu lupare sune ajyam le saliento Adwe le mam swele tamu jita ho jare idhya dhidana romyako Tune dhava gauswayo di naja jato jini chijwe Avinanana saiti na alone da shwela vamya vanta piti chaya gongleya Abhinandana Siddhina Hari Kora Tubyoro le danai jojo home home ne jojo nira Aru vostare nigre gata nida nevje danai gwen lao dhamma nita lo nire Tini le emya naoja vyami lo Naoja le achini vole majina Diyali shire tino le siddhega machile Manna bhagwe no dovavi mizima goye lo Lakali makhajime me lakali khaviro Yamaro me lumya sikubi janya me soye Pridai kamyaro le diyo dhinandikanane Auga nyau nyau ne najaya dhavafe Thikuro le lousi lousi ne diyo nango Khanaye dango abhima gandikayene Chokaro mole mori re nyau ne nyau ne Nakubau dhokane swetanane hobi niya dhava Tajāone, tūneve yūna ngāreve yūna, yūna ye adūru rao māngāruga tātāo tātāne nālāo sāyārā. Tūmā pāsāyō nāyō yōyō akōng sāyārē lō, asyō amyālī sīvāyī lūpyān tūē lō, jīnā āo pyāngā tūī, yēyīlī amōm yēyī jījī lēlē, vāmyō vātā pītī chāyā kōng lēyā. Dādu dādu dī, dādu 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 lū kādā Tūrā gāo tūmīyā lāo dūyē gāo mīyātē chūjyō dāngu Pāsā chā dūjī dūvā nūmīyā hāyvī